တိလကုံတမာတိကုံပညာကုံနဲ့ပြည့်စုံတော်မူသောဆရာတော်ဗျာဓမ္မတပည့်ခန္ဓာများစတဲ့ဆောင်ရွက်ခဲ့ပြုပန်းရန်ဆရာတော်ဗျာရဲ့ခြေတော်အဆုံးကိုဥခိုက်၍ဖရာတပည့်တော်ရိုသင်စွာဆောင်ထားပါရဗျာယနေ့ရေဘုံနယ်မြေအထေဘုံရဘောပြန်ကြောင်းတိုင်တသနာပက္ခိတဓမ္မဗိမ္မာန်တော်ကြီးပြန်နိုင်ဘောပြန်ကြောင်းတိုင်တပည့်တရားကတရှိကာမများနဲ့အထက်ဘုံရောက်ပြီသူရောက်ပြီသားများစူပေါင်းကဆင်းရဲကျင်းပါအပ်တော်ဓသမအခြေပြောင်းအထုဓမ္မပူဇာတပည့်ကြီးပဋ္ဌာမညာအခန္ဓာစီစဉ်များပါဗျာခန္ဓာစီစဉ်တဲ့နမောတတသုံးချေရောဆို၍ဓမ္မတပည့်စတဲ့ဖွဲ့လဲခြင်းအခန္ဓာစီစဉ်နဲ့ဆရာတော်ဘုရားထံမှတိရပေတရားတော်များနဲ့ဆရာတော်ဘုရားဟောကြားတော်မူအပ်သောတရားတော်တို့ကိုမှတ်သားနာယူခြင်းအခါနာစီစဉ်သုံးဆရာတော်ဘုရားအားနဝကမ္မဓမ္မပူဇာအလိုတော်မူဆက်ကလူတန်းခြင်းအခါနာစီစဉ်လေးဆရာတော်ဘုရားထံမှရည်စဲသောချတရားတော်ကိုနာကြပြီး30ပုံကျင့်တဲ့ကြကိုသောဝေနေယတတ္တဝါတို့အားအမြတ်တမ်းပြေဝေသားတို့ခေါ်ခြင်းအခါနာစီစဉ်ကဆရာတော်ဘုရားအားရာရည်တရင်တို့ရာကြောင်းထိုင်တို့ပြန်လည်ပတ်ဆောင်ခြင်းစတဲ့အခါနာများနဲ့စတဲ့ဆောင်ရွက်ခဲ့ပြုပါဗျာတို့ဖြစ်ပါ၍ဓမ္မတပည့်ခန္ဓာစီစဉ်ရနမောတတသုံးချေရောဆိုကဓမ္မတပည့်စတဲ့ဖွင့်လည်မှာဖြစ်ပါသောကြောင့်ဘုရားသခင်တို့ရဲ့ဓမ္မသနာပဋိဌာနသို့ကြွတော်မူနေသောယေရှုတော်ဆင်ဆရာတော်ဘုရားမှာဦးဆောင်ပြီးတော့တရားချက်ခင်သူတော်ဆင်များနဲ့အတူနမောတတသုံးချေရောဆို၍ဓမ္မတပည့်စတဲ့ဖွင့်လည်ပေးတော်မူပါရောဘုရားနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတာဆက်လက်၍ဆရာတော်ဘုရားထံမှတိလပေတရားတော်မြတ်နဲ့ဆရာတော်ဘုရားဟောကြားတော်မူသောတရားတော်တို့ကိုမှတ်သားကြီးညိုရသိနိုင်ရတဲ့ယတဲ့တရားချက်ကိန်းသူတော်စင်တို့မှာဩဃာတာကတော်ချုံးကိုညီညာဖြတ်ဖြတ်ရောစွန်ကားဖြင့်ဆရာတော်ဘုရားအားရိုသေးစွာစီကူးပူဇော်ကတော်လိုက်ကြပါစို့ခမညာစေခုအမြတ်နုအပူဇော်အကုံသောဖရာတရားသံဃာယရဏမြတ်တော်ဘာတို့နှင့်တကွာဆရာလမမိဘတို့ကိုယောသိမြတ်တို့လက်ဆောင်မော်၍ရှိခောပူဇော်ပုံမြောင်မှန်လျောကရောကြရသောပူဇော်တပ်ပနာမသက်ကိစ္စကုသိုလ်ကံစေရနာလူဒဏ်ညာရသောဒါနကုသိုလ်ကံစေရနာစောင့်တည်ကြရသောသီလကုသိုလ်ကံစေရနာပွားများကြရသောဘာဝနာကုသိုလ်ကံစေရနာဤသို့ပေါင်းအပ်ကောင်းမြတ်သောကုသိုလ်စေရနာရရတို့ကြောင့်
มิมิโรโลลาอะตองตะอะปันสินอะตอสุตุสุญะโตนิภิโสมิละยังสาติยะสาจิโตตันตระวะสินเยโรอิกิงอะกงยะฉุญะญะยะนิพพานฉันตามะโกตเวกุโตอะจิลิญญะโนติญญะโนภิมิมิโรอะติยะติชีเวทาติปอดิญะอะเลโยสวา ยะมหาวดามิตันวดีทานโมตัลลภะคะวะโตระหะโตตัมมาตัมพุทธัสสะ Kutiyambi Bhautantaranangisami Dutiyambi Dhammantaranangisami Dutiyambi Tankantaranangisami Tatiyambi Bhautantaranangisami Tatiyambi Dhammantaranangisami Tatiyambi Tankantaranangisami Tarana Gamanam Paripona So like Ba Kandangaba Syonandaya Dodi Amye Mashi Ane Saru Badaga Siye Esu Dokaru Badaga Esu Maya Alodo Malay Ajaito Mapa Anadaru Varaga Apamadi Natampadita
ตาตนารณิณฑ์ 2563 กุ่นิกอสาตกฤตตะทองตองยา83 กุ่นิณฑ์ดอลาภิยอลีเยขะระณิณฑ์2569 ดีเซมบาละ15 เยนิญะจังกาลาตะเนนตาอีตัยเดตาจีเมญญุเยบงเนมีอะแทเยบงยะบงเมียนจองไดตาตนารกิตะธรรมเปมันโนจีอตวิน ဘုံမြန်ကြောင်းတိုက်တပိတကာတကမာမြားနှင့်အထက်ရေဘုံအယတ်သူအယတ်သားများစုပေါင်းကျင့်ပပြုလို့အပ်သည့်စေခြင်းမြောက်အထုဓမ္မသဘင်ဝဲအထက်ရေဘုံနဝရလံဒေါ်လရွှေမိသားစုအမှုပြုသောကုသိုလ်ရှင်များ၏ဓမ္မဒါနအမတဒါနဖြစ်ဖြင့်ဟောကြားအပ်သည် မြင့်မြတ်သူတို့လုပ်ငန်းအမိယတိတရားအလုံးသောတရားမများတည်နေညတမ္မသွင်းမှာစန္ဒဝီရိယစိတ်တဝီမန္တလို့ခေါ်ရတဲ့သဘောတရားတွေအထက်တန်းကြမြင့်မြတ်တဲ့ပုဂ္ဂိုလ်ဒေတာလုံနိုင်တဲ့လုပ်ငန်းတွေကဘာတွေလဲအဲ့ဒီလုပ်ငန်းတွေကိုဘလို့ နမူနာယူပြီးတော့ဖြည့်ကျင့်ရမလဲဆိုတာတင်းနေညဟောကြားကြရအောင်နာကြားကြရအောင်ကြည်ညိုကြရအောင်မြင်းမြတ်သူတို့လုပ်ငန်းပြောကြည့်ပါပါတယ်တော့၎င်းတရားဒေသနာတော်ကိုမဟောကြားကြသည်မိမနာကြားကြသည်မိဓမ္မဒေသကဓမ္မသာမိဖြစ်တော်မူတယ်မြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကို โยติสวาชิโกอุจาวิธรรมตะเป็นบวยพื้นเลไลจายาอังพุทโธโพธายะติติติตันโดยโยธรรมทายาสังธรรมทายาตันโดธรรมไดโนวาตระนายาสัง နေဗုဒ္ဓနိဗ္ဗာန်ထာယတံလောကတရဏံနမိယောဗုဒ္ဓံသဗ္ဗညုဗုဒ္ဓအမိယသည်လောကတောတ္တံတို့တွေကိုယ်ခွင့်နေရတဲ့အကျင့်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဗုဒ္ဓဝါသစ္စာလေးပါးမြတ်တရားကို ယန္တာတိနေကိုရောတိုင်းတိမြင်တော်မူပြီးသည်ဖြစ်၍လာလျင်ဘောဓာယာစာပြမနတ်လူသုံးပေါင်းသူတို့ကိုရမယွင်းတိပါစေခြင်းကြောင့်ငါ၎င်းတံတော်ဝါကိုနှုံနှလုံးသုံးမှာပိုင်ပိုင်ကိုရောတိုင်းရင်ကြီးတော်မူပြီးသည်ဖြစ်၍လာလျင် ဓမ္မထာယာစာပြမနတ်လူသုံးပေါင်းသူတို့ကိုရမယွင်းယင်ကြီးပါစေခြင်းကြောင့်ငါ၎င်းတံတော်ဝါကိလေသာဥပ္ပုခသိံကိုရောတိုင်းအင်းငိမ့်တော်မူပြီးသည်ဖြစ်၍သာလျင်ဓမ္မထာယာစာပြမနတ်လူသုံးပေါင်းသူတို့ကိုရမယွင်းကိလေသာပူငိမ့်ပါစေခြင်းကြောင့်ငါ၎င်း ဒေနောဝံဩဃာလီကံကရကျံကိုတဲလန်းထောက်ချောက်ကိုရောတိုင်းကုမြောက်တော်မူပြီးသည်ဖြစ်၍လာလျင်တရဏာယာစာမြမနတ်လူသုံးပေါင်းသူတို့ကိုရမယွင်းကုမြောက်ပါစေခြင်းကြောင့်ငါ၎င်းနေဗုဒ္ဓဝံ ကိလေသာပရိနိဗ္ဗာန်ကိုရောတိုင်းဝင်ဆံတော်မူပြီးသည်ဖြစ်၍လာလျင်နိဗ္ဗာန်ယာစာပြမနတ်လူသုံးပေါင်းသူတို့ကိုရမယွင်းကိလေသာပရိနိဗ္ဗာန်ဝင်ဆံပါစေခြင်းကြောင့်ငါ၎င်းဓမ္မံတေတိယုံသစ္စာလေးပါးမြတ်တရားကိုတဏှာညာတာဟောကြားတော်မူခဲ့ပါပြီလောကတရဏံ ကာမရူပရူပဥပဝါသုံးပါးအာဒာကြည်ညိုမိခိုရာစေဖြစ်တော်မူသော
Dambodam, Dabinu Boda, Amiadi Loka, Dodem, Dovea, Singoram Yadigo, Namina Mama, go no, Nalon, Doma Biaum, Yamangolia, Gadoyo, Siko, Unyo Yavago, E. Yaswa Paya, Yaswa Paya. Mimia Duro Longam, Amiya Dita. Mimia Duro Longam, Soraga Pago Corale, Sobido Dilo Mime, Solosino Dagara Mamia. Baramanam Kamam Parami. Baramana Londia Mimia Jago no Bogoro I Kama Amulongandi. Idida lama ido mimia jago no duro I a long amchito jao. Parami, miva be I. Mimia duro ye long amstra, the gara mamia nasin pido, needes a garnet, joya mesoloshi. Parami long am. Yojiva barido? Eh, Uzeno de gara maro. Parami, parami, ne, yo piro, ne jar. Parami, soraga, pa chong, koraro, solosim, yimia de pogo de da long nine net, longamo, parami, lotilo kora, no? Sanda apin lever alone dea tetna. Wiriya apin solosin lever alone dea gomia biro lever, say apin solosin, alone dea kaima biro. Pinya apin alone dea temia jare, pogori da lo nine net, longane, taminya pogori, malone nine boo. Tilo longan go balo corrido. Parami longan, lotilo corre, balo corrido. Parami, lotilo cor, no? Toyon Tayon Boguri Solosin, Dagara Mamia Malone. Dwe Yong Lin Edwin, Jochan, Bido, now so Guama. Wasn't also Javazo, Dagara Mamia, Ubama Apin, Yuame, Solosin. Mimia de Longan, Nidega, Lu Danjin Longan, the Kube, so Java also. Wasn't no Tamina Boguri, Lu Javi, Danyabi. Solution, no? Go back up, your lynch, linet, ha, pido, ludan yara, yare, mamiabula. Dillo ludan, I may solution, yamama, do back up, a lud, don't be on la, lay me, dillum your lynch at bar. Then the yama solution, luchan la, nachanari, yan lay me, novoama, the jipsy lay me, the joy gypsy lay me, sadi yapi, adilum, your manjadima paula. Bari. Go at Mio Manchetti, Para Jaro, Dagara Mamia, Daz, Yinni Mio Namu, the Coot, Lonely Rane, a Duruwe. Go at where ye Manchetti, Barbido, need him, Mio Manchetti, Barbido, need it, Solo Yen, Dilo Longa, Dagara Mamia, Mimia de Longa, Dilo Maso Nine Devu Bono. Go at where Baso Bama, ye Mancha Mashibu, Mio Mancha Mashibu. คู่ลงนี่เนี่ยลงงานน่ะอเมียปกโกรีอั่วเพ้สอบิ่ดตุเมียอั่วโกดีโลซ้นลุบปิ่ดลุบเดลงงานงามาปูปิ่ดมีเมียเดเฮาดมล่ะแต่จังหมดอัจฉิญเจ้าอาภิญเปียวมาสอยินดกะระมาเมียปารมีสุรากะบะตุรีเยลงงานเนี่ยเนาะมีเมียตุรอเยลงงานแต่จังหมดปารมีโลดีโลขอเลยเอาตั้งจาเรปกโกรี ตะนี้อาภิญเปียวมาสอยินสิทธิ์ตะมะไคมาเรปกโกรีมะลุ่งไหนมูด้วยไล่ตาเนี่ยเดียวไปเนี่ยนอกต้นพี่รอตวาเรสิทธิ์ตะติอลนเดียไคมาเรบาเวผิดๆลุกโกลุ่งเมซอพี่รอดีโลไคมาเรมีเมียเตปกโกรีมาลุ่งไหนญาดาแต่จังหมดปะระมานังกัมมันปารมีเนี่ยมีเมียเตปกโกรีตาลุ่งไหนเนี่ยลุ่งงานโมบาลุขอได้รอ Parami, so be it,
Now the Kuaro. Paramana ita parami. Paramana mimya jagung no bogoro yi ita osadi yi dito jang parami parami mi babe yi. Parami parami ne bio biro ne jare. Now a day betem yogaro paron solution. Mimya dudo yi osa. Yoji babarero. ဒီသဘောတဘာဝတွေကိုတဲ့မြင့်မြတ်တဲ့ပုံကိုယ်တွေတာပိုင်ဆိုင်နိုင်နေမြင့်မြတ်မှုမရှိတဲ့ခိုင်မာမှုစိတ်ဓာတ်ခိုင်မာမှုမရှိတဲ့ပုံကိုယ်တွေပိုင်ဆိုင်နိုင်မှုမရှိဘူးဒါကြောင့်မို့မြင့်မြတ်သောသူတို့ဤဥစ္စာဖြစ်တဲ့အတွေ့ပါရမီ ပါရမနမြမြကြကုန်သောပုဂ္ဂိုလ်ဤဘာဝဖြစ်ကြောင်းဖြစ်ရာသဘောတရားဒီဤတီထောကြောင့်ပါရမီပါရမီမိပါပေတော့ဤမြင်းမြတ်တဲ့ပုဂ္ဂိုလ်ဖြစ်ကြကြောကြည့်ပါပါတယ်တော့လူတဦးတယောက်ကိုဦးဇင်းတို့တက္ကရာမတွေယုံညံ့နေမြင့်မြတ်တယ်ဆိုပြီးတော့သိကျင်နေဆိုရင်သူ့ရဲ့လုပ်ငန်းကိုမကြည့်ရဘူးလားကြည့်ရတယ် မောင်မမနဲ့လုပ်ငန်းတွေကိုလုပ်ပြီးတော့နေတယ်ဆိုရင်ဒီပုဂ္ဂိုလ်အောက်တန်းကြတဲ့ပုဂ္ဂိုလ်ပဲနော်အများကောင်းကျိုးတည်ဖို့ဆောင်ရွက်ပြီးတော့ကိုယ့်အတွက်ဘာဆိုပါမှမမျှော်လင့်မဲနဲ့လုပ်ပြီးတော့နေတဲ့ပုဂ္ဂိုလ်မျိုးဆိုရင်ဒါမြင့်မြတ်တဲ့ပုဂ္ဂိုလ်ပဲလူတူးတယောက်မြင့်မြတ်တယ်ယုံညံ့နေဆိုတာသူ့ရဲ့လုပ်ငန်းကိုကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးလားရရတယ
တော့ပါရမီလို့ဆိုပြီးတော့ဒီလိုခေါ်တာခြုံပြီးတော့ပြောမယ်ဆိုရင်တို့တွေအရာထမှာပါရမီပါရမီဆိုပြီးတော့ပြောနေတယ်ဘာကြောင့်ပါရမီလို့ခေါ်ရတာတုံးဆိုလို့ရှိရင်မြင်းမြတ်သူတို့ဤလုပ်ငန်းဖြစ်သောကြောင့်ပါရမီမြင်းမြတ်သူတို့ရဲ့ဥစ္စာဖြစ်သောကြောင့်ပါရမီမြင်းမြတ်သူဖြစ်ကြောင်းဖြစ်တဲ့အတွက်ပါရမီဆိုပြီးတော့ဒီလိုမှတ်သားကြရမယ်ဟုတ်တယ်နော်ဒါဖြစ်ရင်အဲ့ဒီပါရမီဆိုတာကဘယ်နှမျိုးရှိတုံးဆိုလို့ရှိရင်တက္ကရာမများမူလအားဖြင့်ဆိုရင်10မျိုးရှိပါတယ်ဘယ်နှမျိုးလဲတော့လိုက်ဆိုကြည်လိုက်ကြရအောင်ဒါနသီလနိက္ခမ္မာပညာဝီရိယခန္တီတစ္စာအဒိဋ္ဌာမေတ္တာဥပိ္ပခာပါရမီ7ပါးအစင်ထားမမမကုံကြဒါနသီလနိက္ခမ္မာပညာဝီရိယခန္တီတစ္စာအဒိဋ္ဌာမေတ္တာဥပိ္ပခာပါရမီ7ပါးအစင်သာမမမကုံကြမြင်းမြတ်သူတွေသာလုံနိုင်တဲ့လုပ်ငန်းကြီးကတနည်းအားဖြင့်ပြောမှဆိုရင်ပါရမီဘယ်နှပါးရှိတာလဲတော့10ပါးရှိတယ်အဲ့ဒီပါရမီ10ပါးဆိုတာကပါဠိတော်ဆိုလို့ရှိရင်နံပါတ်1ဒါနပါရမီနံပါတ်2သီလပါရမီနံပါတ်3နိက္ခမ္မပါရမီနံပါတ်4ပညာပါရမီနံပါတ်5ဝီရိယပါရမီဒါနသီလနိက္ခမ္မပညာဝီရိယနံပါတ်6ကြတော့ခန္တီပါရမီနံပါတ်7ကြတော့သစ္စာပါရမီနံပါတ်8ကြတော့အဒိဋ္ဌာနပါရမီနံပါတ်9ကြတော့
metta parami number 10 upekkha parami de khandi tissa adaitha metta upekkha ai ka bya le ya pi lo tha ma so yin dagara ma mya parami 10 ba a sin dai ma ma ya au ma pyo nai mu la pyo nai ne da ja mo naw ta khaw pyan so me dana tila Nikama Pinya Viriya Kanditissa Adeta Meta Upika Parami Seva Asinta Mama Magonja Eri parami seva ko belo phit chin ya ma le so da le be ti bo kaung o tin no bodhi nyan so ra ka ro a myo myo shi da po no bodhi nyan 3 myo shi de bodhi nyan ban ne myo de ro 3 myo tawaka bodhi nyan ne pisika bodhi nyan ne Tama tam bodhi nyan. Pan ne myo le lo. Tom myo. Tawaka bodhi nyan so ra ga. Yo yo bhagari ani atha a phin. Phaya shin ne ye da bae tawaka ani ne tissa 4 ba ko tho twin ti nai ne nyan myo ko tawaka bodhi nyan lo di lo kho. ไอ้ lo tawaka bodhi nyan ya bo so lo shin no no yo yo begari tawaka so lo shin mya mya sa sa parami taip pi lo phit se ya ma lo la bu a shin ananda ro lo shin ma kattaba ro lo di lo pauku mya taung ma dagarama mya kaba ta tain lo parami phit ya a shin ta yi buddhara ro lo shin ma mokkhalan ro lo so lo shin tatin che ne kaba ta tain lo parami ဖြစ်ရတယ်အဲ့တော့အဲ့လိုဖရာတဆူဆူရဲ့တပည့်တာဝကအနေအဖြင့်တစ္ဆာ၄ပါးကိုထုတ်ထွင်းပြီးတော့သိမြင်တတ်တဲ့ဉာဏ်မျိုးကိုတရားဓမ္မများပါတယ်တော့တာဝကဘောဓိဉာဏ်တဲ့နော်နောက်ပစ္စေကဘောဓိဉာဏ်ဆိုတာကတော့ဖရာရှင်တဆူဆူရဲ့တပည့်တာဝကမဟုတ်ဘူး မိမိကိုယ်တိုင်မဲ့တစ္ဆာ၄ပါးကိုထိုးထွင်းပြီးတော့သိတယ်သို့တော်လည်းပဲသူတစ်ပါးကိုမိမိသိတဲ့အတိုင်းနားလည်အောင်ဟောပြောနိုင်စွမ်းတော့မရှိဘူးအဲ့ဒီလိုဘောဓိဉာဏ်မျိုးကလည်းပဲရှိတယ်ပစ္စေကဘောဓိဉာဏ်တဲ့ပြောကြည့်ပါပါလေတော့ပစ္စေကဗုဒ္ဓအရှင်သူမြတ်ဒီထိုးထွင်းပြီးတော့သိတဲ့ဉာဏ်မျိုးကိုပြောတယ် နဲ့တင်ချင်းနဲ့ကဘာတသိန်းလောက်ပါရမီဖြည့်ရတယ်။တမ္မာတံဘောဓိညာဆိုတာကတော့ကိုယ်တိုင်လည်းပဲထိုးထွင်းပြီးတော့သိတယ်။မဖောက်မပြန်လည်းပဲသိတယ်။ဝိနည်းသတ္တဝါတွေကိုလည်းပဲပြန်လည်းပြီးတော့ဟောပြောနိုင်တဲ့ခြေချွတ်နိုင်တယ်။ဖရာအဖြစ်ရစေနိုင်တဲ့ဘောဓိညာ။ဟောတမ္မာတံဘောဓိညာလို့ခေါ်တယ်။အဲ့ဒီတမ္မာတံဘောဓိညာကြတော့ ရရှိဖို့ဆိုရင်ပါရမီဖြည့်ရတာကဒကာရမမြအနည်းဆုံးဘယ်လောက်တယ်တော့၄သင်ချင်းတယ်ကဘာတသိမ့်တာဖြင့်ဦးဇင်းတို့တတွေ့ဦးဇင်းတို့ဒကာရမတို့တတွေ့ကိုကိုကိုပြန်ပြီးတော့စဉ်းစားကြည့်ကြစမ်းတို့တွေ့ရင်ဖရာရှိခိုးတိုင်းဖရာရှိခိုးတိုင်းမဲ့ဖို့နိဗ္ဗာန်ကိုလျင်မြန်စွာထိုးထွင်းသိမြင်ရပါလို့ဤဆုမတောင်းဘူးလား တောင်းနေတို့တွေနိဗ္ဗာန်ကိုသွားခြင်းနဲ့ဆိုရင်ဒီ၃မျိုးတည်းကတမျိုးမျိုးနဲ့ပဲသွားရမှာပဲဘုရားအဖြစ်နဲ့နိဗ္ဗာန်သွားခြင်းနဲ့ဆိုလို့ရှိရင်အနည်းဆုံး၄သင်ခြင်းနဲ့ကဘာတသိမ့်ပါရမီဖြည့်တမ္မာတံဘောဓိဉာဏ်ရပြီတော့နိဗ္ဗာန်ဝင်ဆံရလိမ့်မယ်အဲလိုမဟုတ်ဘဲနဲ့တိကျဖရာလို့ခေါ်ရတဲ့ပိစေကဗုဒ္ဓ အရှင်မြတ်အဖြစ်နဲ့ပြိဋိဘံဆံမဲ့ဆိုလို့ရှိရင်နှစ်သင်္ချေနဲ့ကဘာတသိပါရမီဖြည့်ရမယ်။တာဝကဘောဓိဉာဏ်
ဖရာတဆူဆူရဲ့တပည့်တာဝကအနေနဲ့နိဗ္ဗာန်ဝင်ဆန်းခြင်းနဲ့ဆိုလို့ရှင်တော့တက္ကရကမာမြာမြာများစားစားတော့သိပြီးတော့ပါရမီဖြည့်ရမှာမဟုတ်ဘူးသူလည်းပဲเนาะကဘာတသိန်းလောက်ရှင်သာရိပုတ္တရာရှင်မောင်ကလန်တို့လို့ဆိုရင်တသိန်းခြင်းနဲ့ကဘာတသိန်းလောက်ပါရမီဖြည့်ရမယ်ဒါမှမဟုတ်ရိုးရိုးလေးဆိုလို့ရှင်တော့ဒီလောက်မြာများစားစားပါရမီဖြည့်ရမှာမဟုတ်ဘူးပေါ့ အဲ့တော့ဘယ်လိုပုံစံမျိုးနဲ့တို့တွေနိဗ္ဗာန်လိုချင်တယ်လဲဆိုတာဒါကိုယ့်ကိုယ်ကိုစဉ်းစားပြီးတော့ကြည့်ပေါ့ဘဝတန်တရားထဲမှာနေမယ်ဆိုလို့ရှင်တော့တရားရမမြာကြာကြာနေလီလီကြာကြာဒုက္ခရောက်လီလီမဖြစ်ဘူးလားဖြစ်တယ်เนาะအဲ့တော့တတ္တိအလွန်တရားကောင်းပြီတခါတော့ဘုရားအဖြစ်နဲ့နိဗ္ဗာန်ဝင်စမ်းမယ်တတ္တဝါတွေကိုလည်းပဲကယ်တင်မယ်ဆိုလို့ရှင်တော့ဒါပဲတမ္မာတန်ဘောဓိညာစုတောင်
โอ้ยูยูดูกันเนาะตันตระชีมาจอกเด้สุโลชินเนาะบาเว้สุตองออกมาเลยตาวกบอดิญญ์สุตองบ่บาเว้เปาะเปาะอุเซนเนาะเดกะระมาญญ์ไอ้บอดิญญ์นี่โหยะจินเน้สุ่ยอละกาอยู่โลยะบ่มะล่ะไม่อยากอยากอยากจองจิ้นสินนี่จิ้นหามั้ยไอ้จิ้นสินนี่ก็ข้อนน่ะก็เปาะเด้ปารมีเสบาเว้เนาะ ဒါပြင်အဲ့ဒီပါရမီဆယ်ပါးဘယ်လိုဖြစ်ကျင်ရမှာတော့ဆိုလို့ရှိရင်ဥစဉ်တို့တက္ကရမမြတ်သူ့မိတာရှင်ယတိလီစဉ်းစားတဲ့စဉ်းစားကံကိုအခြေခံပြီးတော့ပြောကြည့်ကြရအောင်ဥစဉ်တို့တက္ကရမမြတ်တိကြတဲ့အတိုင်းဒီကဘာကနေပြီးတော့ပြန်ပြီးတော့ရေးတွေ့လေးအသင်ချင်းတဲ့ကဘာတသိန်းထက်မှာနော် အမရဝတိနေပြီးတော့မှသူ့မိတာလို့ခေါ်ရတယ်ပုံနာတတိသားလေးတယောက်ရှိခဲ့ဘူးတယ်တို့တော့ပဲပြောကြပါစို့ဘဝတန်တရားကိုညီငွေပြီးတော့နောင်တစ်ချိန်တောထွက်ပြီးတော့ယတိပြုခဲ့တယ်သူ့မိတာရှင်ယတိဘာလဲတော့ရှင်ပါရမီကလည်းပဲရှိပြီးတော့ နေတဲ့အနေအထားဖြစ်ပြီးတော့နေတော့တောထွက်ပြီးတော့မကြပါဘူးခွန်နေရဲ့လောက်အတွင်းမှာဇန်အပင်ကြီးနေရသူရတိဝုတ်ပြီးတော့နေတဲ့အနေအထားမှာဖရာမပွင့်သေးဘူးနော်နောက်ဒီလိုနဲ့နေလာတဲ့အခါကျမှနောက်လောကမှာဘာဖရာပွင့်တော့ဒီပင်ကရာမြတ်စွာဖရာပွင့်တော်မူလာတယ် တခါတော့ဒီပင်ကရာမြတ်စွာဘုရားကိုရမဝတိမြို့သူမြို့သားတွေကဆုံးပုံပင်တော်မြတ်စွာဘုရားသခင်နဲ့တကွာယဟန္တာပေါင်း၄သိမ်းယဟန္တာပေါင်းဘယ်လောက်တယ်လို့၄သိမ်းကြွချီတော်မူကြမှာမြို့သူမြို့သားတွေဘုရားနဲ့ချင်းတဲ့တကွာတန်ဃာတော်ရှင်သူမြတ်တွေကြွချီပြီးတော့လမ်းမှာဆိုတော့ဘာလောက်ကြတာတော့ လမ်းပညာတယ်အနေထားကလည်းပဲမိုးရာသီမြန်ဖြစ်နေသလိုမသိပါဘူးရှင်ဘွတ်တွေဘာတွေဖြစ်ပြီးတော့နေတော့အနေထားကတော့ရှင်ဘွတ်တွေဘာတွေပေါ်ပြီးတော့နေတဲ့ခါကျတော့ဘုရားရှင်နဲ့တကွာတန်ဃာတော်ရှင်သူမြတ်တွေကြွလာမှာဆိုတော့အဲ့ဒီမှာမြို့သူမြို့သားတွေဝမ်းပြဝမ်းတာနော်ပျော်ပျော်ပါပါသူများကနေပြီးတော့အတင်းကြလှုပ်အားပေးဆိုပြီးတော့ခေါ်လို့မလိုက်ချင်မဲနဲ့လှုပ်ရတာဟုတ်ကဲ့လား မဟုတ်ဘူးဝမ်းမြဝမ်းသာရှင်ရှင်ပြပြနဲ့လောက်ကြအဲ့ဒါကိုကောင်းငင်ခီးကနေလာတယ်သူ့မိတာရှင်ရသေးလေးကအောက်ကြည့်လိုက်တော့ဟာလူတွေလှုပ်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 နေနော်ဖွေးဖွေးလှုပ်ပြီးတော့အလှုပ်လှုပ်ပြီးတော့နေကြတာဘာဝါလိမ့်နှုံဆိုပြီးတော့ဆက်စုကျင်တော့ကောင်းငင်ခီးကနေပြီးတော့ဆင်းလာပြီးတော့မိတာမင်းတို့လမ်းပြင်ပြီးတော့နေကြတာဘုသူ့အတွက်ပြင်ပြီးတော့နေကြတာတော့ဟာမိတော့ ဒီပင်ကရာမြတ်စွာဘုရားနဲ့တော့ကတန်ဃာတော်အပါဘယ်လောက်တယ်တော့၄သိန်းကြွချီပြီးတော့လာမှာဒါကြောင့်မို့နော်ဒီနေရာလမ်းပြင်ပြီးတော့နေကြတာလို့ဒီလိုပြောတော့သူ့မိသားရှင်ရဲ့တေလေးကလေဖျားဆိုတဲ့စကလုံးလေးကြားလိုက်တာနဲ့တပြိုင်နက်ကြက်သိန်းနေဖြံဖြံထားတယ်ဗုဒ္ဓလို့ခေါ်တဲ့စကလုံးလေးကြားလိုက်တာနဲ့ကြက်သိန်းနေဖြံဖြံထားပြီးတော့ပီတိတွေဖြစ်တယ်
ဒီလိုစကားမျိုးဟာဆိုရင်ကဘာပေါင်းများစွာကြာတောင်မှကြာရဖို့လွယ်တာမဟုတ်ဘူးတဲ့ဘုဒ္ဓတိဝဆနံသုတ္တဝါပိတိဥပ္ပစီတာဝတိအဲ့တော့ဦးဇင်းတို့ဒကာရမများတို့တွေရခုဆိုရင်နေတိုင်းနေတိုင်းဖယားဖယားနဲ့ကြားမနေရဘူးလားကံကောင်းလို့ကြားကြရတာဟုတ်တယ်မဟုတ်လား ဖယားမပွင့်တဲ့အခါကာလမျိုးမှာဖယားဆိုတဲ့စကားလုံးမျိုးကြားလို့ရပါမလားမရဘူးဖယားဆိုတာကတခါတရံမပွင့်တာတခါတရံများမှာဆိုရင်အသင်ချေကြာအောင်ဖယားမပွင့်မဲနဲ့နေတာ၄ရှိသေးတယ်အဲ့ဒီလိုအခါကာလမျိုးမှာသာသနာ့ကာလမျိုးမှာဆိုရင်ဗုဒ္ဓလို့ခေါ်တဲ့စကားလုံးမျိုးကြားရဖို့လွယ်ပါမလားမလွယ်ဘူးအဲ့ဒါကြောင့်မို့သူ့မိတာရှင်သေးလေးက ဟာဒီဗုဒ္ဓလို့ခေါ်တဲ့စကားလုံးဆိုတာကကဘာပေါင်းများစွာကြာမှကြာရတဲ့စကားလုံးဆိုပြီးတော့ဒီလိုသိပြီးတော့ဒီစကားလုံးကြားလိုက်တာနဲ့တပည့်နဲ့ကြက်သိမ့်နေဖြန်းဖြန်းထားပြီးတော့ဒါဆိုလို့ရှိရင်ဘုရားအတွက်လမ်းပြနာဆိုလို့ရင်ကိုယ်လည်းပဲပေးကြပါဦးဆိုပြီးတော့တောင်းနေငါလည်းပဲကြုံတုံးကြုံကြိုင်ဟောဒီဖျားရှင်ရဲ့သာသနာမှာတဲ့ကုသိုလ်မျိုးစေ့တွေဆိုင်မယ်တဲ့ ဣတိဝဘီဇံရောပိတံဟောဒီဒီပင်ကရာမြတ်စွာဘုရားရဲ့သာသနာမှာကုသိုလ်မျိုးစေ့တွေစိုက်ပျိုးမယ်ဆိုပြီးတော့ဒီလိုအကြံစီပေါ်လာတာနော်ဦးဇင်းတို့ဒကာရမလည်းပဲဟောမြတ်စွာဘုရားကိုမဖူးမျောလိုက်ရပေမဲ့ဖယားဆိုတဲ့စကားလုံးမကြားရဘူးလားဖယားသာသနာထဲမှာမနေရဘူးလားအေး ကုသိုလ်မျိုးစေ့စိုက်ချင်တယ်ဆိုရင်အကောင်းဆုံးအချိန်ပဲဆိုပြီးတော့ဒီလိုသိရမှာပဲနော်တို့တဲ့တွေ့လဲပဲကုသိုလ်မျိုးစေ့တယ်ဒီဖျားရှင်သာသနာမှာအာရပါရစိုက်ပျိုးလိုက်မယ်ဒီကုသိုလ်မျိုးစေ့ကမတ်ဖို့အတိအပွင့်အထိပွင့်သွားအောင်နော်တီးသွားအောင်တို့ကုသိုလ်မျိုးစေ့စိုက်ပျိုးမယ်ဆိုပြီးတော့ဒီလိုစိတ်ထားမျိုးထားရမှာပေါ့ဟုတ်တယ်မလား ဒါနဲ့ဒါဆိုလို့ရင်ကိုယ်အတွက်နေရာတနေရာပေးကြပါအောင်ဆိုပြီးတော့နေရာတောင်းနေလမ်းပြင်ပြီးတော့နေကြတဲ့ပုံကိုယ်တွေကဟောဒီသူ့မိသားရှင်ရဲ့သိဟာဆိုရင်အလွန်တရာတကူကြီးတယ်သူ့ရဲ့တကူနဲ့မြန်လမ်းပြင်လိုက်မယ်ဆိုရင်မြန်မြန်ဆန်ဆန်ပြီးမှာပဲဆိုပြီးတော့ဒီလိုစဉ်းစားရှုံးဘွက်တီထူပြီးတော့နေတဲ့နေရာကိုပေးတယ် သူမိသားရှင်အသေးကစဉ်းစားတယ်ငါတကူနဲ့ပြင်လိုက်မယ်ဆိုလို့ရင်လှင်လှင်မြန်မြန်ပြီးတယ်သို့တော်လည်းပဲတကူနဲ့ပြင်နေဆိုရင်ငါရဲ့ကာယဝေယဝိစ္စခန္ဓာကိုယ်လှုပ်အားပါမှာမဟုတ်ဘူးခန္ဓာကိုယ်လှုပ်အားနေပဲလှုပ်အားပြီးမယ်ဆိုပြီးတော့နော်ရိုးရိုးပဲခန္ဓာကိုယ်အင်အားနဲ့လမ်းပြင်တာတိကျတဲ့အတိုင်းမြတ်စွာဘုရားနဲ့တကွာတန်ဃာတော်ရှင်မြတ်တွေကြွလာတယ်လမ်းကပြင်ပြီးပြီလား မပြီးသေးဘူးသူ့နေရာကကြံအန်းနေတယ်နော်အဲ့ဒါနဲ့မြတ်စွာဘုရားနဲ့တကွာတန်ဃာတော်ရှင်မြတ်တွေကိုကြွလာတာမြင်တာနဲ့တပြိုင်နဲ့ရှင်ဘွယ်ထမှာသူ့ရဲ့လျော်တီအဝတ်လို့ခေါ်ရတဲ့သင်္ကန်းဖြန့်ခင်းပြီးတခိုက်တော့အလျားမောက်ပြီးတခိုက်တော့မြတ်စွာဘုရားနဲ့တကွာတန်ဃာတော်ရှင်မြတ်တွေတဲ့ရွှွညုံပေါ်မှာမနှင်းပါနဲ့တပြီးတော့ရဲ့ခန္ဓာကိုယ်သာနင်းပြီးတော့ကြွကြပါတော့ အဲ့တော့ဦးဇင်းတို့ဒကာရမများစဉ်းစားပြီးတော့ကြည်နော်ဟောဒီလိုသူမိသားရှင်ရဲ့တေလေးရှင်ဘွယ်ထမအလျားမအောင်ပြီးတော့နေနိုင်နေဖယားရှင်ကိုဒီလိုအသက်ဆွန့်လို့ပြီးတော့ကုသိုလ်ပြုနိုင်နေဆိုတာဒီလိုအနေထားဆွမ်းအားမျိုးဟာတော်ယုံတိုင်ဝင်နဲ့ဖြစ်ပါမလားမဖြစ်ဘူးခုနကပြောခဲ့တဲ့အတိုင်းမြတ်စွာဘုရားနဲ့တို့ကယဟန္တာပေါင်းဘလောက်တောင်းနေတော့၄သိန်းဆိုတော့ကြည်နော် တကယ်လို့အမြန်နင်းပြီးတော့သွားမယ်ဆိုလို့ရှိရင်အယိုးတခြားအသားတခြားနဲ့ပြချကပ်ပြီးတော့အမောင့်တောင်ကြမ်းမတောင်မဟုတ်တော့ဘူးနော်။သေခြင်းသေပါစေ။ဒီဖြစ်အရှင်သာသနာတော်မှာဆိုလို့ရှိရင်ငါကုသိုလ်မျိုးစေ့တွေစိုက်ပျိုးတော့မယ်ဆိုပြီးတော့ဒီလိုဖြစ်တာ။ဒီလိုနဲ့အသက်ဆုံးတော့ပြီးတော့ကုသိုလ်ပြုတာလို့ပြောရမှာ။ဘုရားရှင်နဲ့တကွာတန်ဃာတော်ရှင်သူမြတ်တွေမြင်တော့ခါကျတော့သူကလည်းပဲစဉ်
ဒီနေ့ပဲဖရာရှင်ရဲ့တရားကိုနာကြားပြီးတော့ဟောဒီတန်ဃာတွေတက်ကနေပြီးတော့ယဟန္တာဖြစ်ပြီးတော့နောက်ဆုံးကိုတော့အငယ်ဆုံးကိုတော့အနေနဲ့နောက်ကနေပြီးတော့ပါနိုင်တယ်ယဟန္တာဖြစ်မယ်ဆိုလို့ရှိရင်ငါဖြစ်နိုင်တယ်သို့တော်လည်းပဲမထင်မရှား
ยะหานาဖြစ်လို့ဘာအကျိုးရှိမလဲတပ္ပညုတညာကြီးရပြီတော့အာလုံးတတ္တဝါတွေကိုနော်ကေတင်နိုင်နဲ့ဖယားဖြစ်ပြီတော့မှနိဗ္ဗာန်ယူတော့မယ်ဒီလိုစိတ်ဓာတ်မျိုးမွေးတာကေမေဧကေနအိနေနာပုရိတေနသမ္မဒတိနာတပ္ပညုတံဘာပုနေတဝါတန္တာရေတန္တဒေဝကံ ကိုယ့်ရဲ့စွမ်းအားကိုမြင်နေတဲ့ပုဂ္ဂိုလ်တယောက်ကသူများကိုမကယ်မတင်ပဲနဲ့တရားဥထဲတကူကောင်းစံစံနဲ့ကူးသွားလို့ဘာအကျိုးရှိမလဲတဲ့။တပ္ပညုတညာကြီးရပြီတော့နတ်နဲ့တကွတော့လူအပေါင်းတွေကိုကယ်တင်ပြီးတော့မှငါနိဗ္ဗာန်ကိုသွားမယ်ဆိုပြီးတော့ဒီလိုစဉ်းစားတာ အဲ့တော့ဦးဇင်းတို့တရားမှာမြတ်ဥပမာဆိုကြပါစို့လူတွေနော်ခြေထဲမှာပေါ်လို့မျောပြီးတော့နေတယ်လူတယောက်ဟာဆိုလို့ရှိရင်အခြားပုံကိုယ်တွေလည်းပဲကဲနိုင်တဲ့အနေထားရှိပါရဲ့တန်းနဲ့မကဲပဲနဲ့တကူကောင်းစမ်းပြီးတော့သူ့တယောက်တဲ့ကူသွားမယ်တိပင်းပုံကိုယ်တွေဘာဖြစ်နေနေဆိုပြီးတော့ပြစ်ထားခဲ့မယ်ဆိုရင်တော်ပါမလားမတော်ဘူး ကဲနိုင်တဲ့အနေထားလည်းရှိပါရဲ့တန်းနဲ့မကယ်ဘူးဆိုရင်မတော်ဘူးပေါ့ဒီမှာဆိုလို့ရှိရင်ဦးဇင်းတို့သူ့မိသားရှင်ရဲ့တေးလေးကစဉ်းစားတာငါတကယ်လို့နိဗ္ဗာန်လိုချင်တယ်ဆိုရင်ဒီနေ့ငါအရာယူလို့ရတယ်တိုးတော်လည်းပဲငါဟာတတ္တဝါတွေကိုကဲနိုင်တဲ့အစွမ်းအစငါမှရှိတယ်ဒီလိုရှိပါရဲ့တန်းနဲ့အားလုံးသောတတ္တဝါတွေကိုမကယ်တင်မဲနဲ့ တကူကောင်းစံပြီးတခဲတော့ငါတယောက်တည်းနိဗ္ဗာန်သွားလို့ဘာအကျိုးရှိမလဲရှက်စရာကောင်းတယ်ဒါကြောင့်မို့တတ္တဝါတွေကိုကဲတင်နိုင်အောင်တပ္ပညုတညာအရာယူပြီးတော့မှတတ္တဝါတွေကဲတင်တော့မယ်အဲ့ဒီလိုပုံစံမျိုးနဲ့နိဗ္ဗာန်ကိုယူတော့မယ်ဆိုပြီးတော့ဒီလိုစိတ်ထားမျိုးမွေးတာတဲ့နော်တတ္တဝါတွေအလုံးဟာဆိုလို့ရှိရင်အလွန်တရားသနာစရာကောင်းတယ် တန္တရာဝဲဩကာကြီးတမမြုပ်တိုင်းနေလိုက်နေနော်ဖလူဖလူဆိုပြီးတော့ဒီလိုဖြစ်ပြီးတော့နေတယ်အဲ့ဒါတွေကိုကဲတင်နိုင်မှုလိုအပ်တယ်ဆိုပြီးတော့တန္တရာဝဲဩကာထဲမှာမျောပြီးတော့နေကြတဲ့တတ္တဝါတွေကိုတဏှာလို့ကိုယ်စင်တို့မြတ်စွာဘုရားအလောင်းကနော်ဘုရားဖြစ်ခြင်းတာသူကိုယ်တိုင်နာမည်ကြီးခြင်းလို့ဟုတ်ကဲ့လားမဟုတ်ဘူးဘုရားဖြစ်မယ်ဆိုလို့ရင်သူများတကာငါ့ကိုကိုးကွယ်ကြမှာ အကိုးွယ်ခံရခြင်းရဲ့ဆိုပြီးတော့ဒီလိုပုံစံမျိုးနဲ့ဖျားဖြစ်ချင်တာဟုတ်ကဲ့လားမဟုတ်ဘူးဖျားဖြစ်မှသာတတ္တဝါတွေကိုကယ်တင်နိုင်မှာမို့ဖျားဖြစ်ချင်တာဒီလိုပေါ့နော်အဲ့ဒါနဲ့ဦးဇင်းတို့တရားဓမ္မများသူကဖျားဖြစ်ဖို့ဆိုပြီးတော့စိတ်ကိုအဓိဋ္ဌာန်နေအဲ့မှာဆိုလို့ရှိရင်လည်းဒီပင်ကရာမြတ်စွာဘုရားနဲ့တန်ဃာတော်ရှင်သမြတ်တွေကြွပြီးတော့လာတော့ဒီပင်ကရာမြတ်စ
ကနေသာရပြီးတော့ဘုရားဒိဋ္ဌကမိတ်ကြတယ်တဲ့ပတ္တထအိမန္တာပတ္တံသတိလံဥက္ကတာပနံအာပရိမေယိဣတောကပိဘုဒ္ဓောလောကေပွေတတိကြည်ကြစမ်းအလွန်တရာပြင်းထန်တဲ့အကျင့်ရှိတဲ့ဟောဒီယတိလေးကိုကြည်ကြစမ်းဟောဒီယတိလေးဟာဆိုလို့ရှိရင်မရေမတွက်နိုင်လောက်တဲ့ကဘာတွေကြော်လွန်သွားတဲ့အခါမှာလောက၃ပါးမှာဖျားအဖြစ်သို့ဆက်ရောက်လိမ့်မယ်သူရဲ့မိဘတွေမေတော်တွေကဘဇူခမေတော်တွေကဘဇူသူရဲ့အက္ခသာဝကကဘဇူအလုအကျွေးကဘဇူနော်ဘယ်မျိုးဘယ်နေရာဘယ်ဒေသမှာဖွားမြင်ပြီးတော့လောကမှာဖျားအဖြစ်သို့ဆက်ရောက်လိမ့်မယ်ဆိုပြီးတော့အဲ့ဒီလိုဖျားတဲ့စကားမိတ်ကြပြီးတော့နော်ဒီပင်ကရာမြတ်စွာဘုရားနဲ့တော့ကသံဃာတော်ရှင်မြတ်ဒီကြွားသွားသံဃာတော်ရှင်မြတ်ဒီဘုရားအလောင်းလေးကိုလက်အုပ်ချီးသွားကြအဲ့ဒီပွဲမှာဆိုလို့ရှိရင်လည်းပဲဘေးကနတ်တွေပြန်มาတွေအများကြီးရှိကြတယ်သူတို့ကလည်းပဲဘုရားအလောင်းလက်အုပ်ချီးပြီးတော့နေကြမြတ်စွာဘုရားနဲ့တော့ကသံဃာတော်ရှင်မြတ်ဒီကြွားပြီးတော့သွားတော့မှဦးစင်းတို့ဘုရားအလောင်းလေးကလေရှင်ညွန်နယ်ကနေပြီးတော့ထားပြီးတော့ခေါဏာကလို့လျောတေသင်္ကန်းလေးကိုခင်းပြီးတော့တင်မလင်ခွေးထိုင်တယ်တင်မလင်ခွေးထိုင်
เบี้ยมาชีบีรอนนี่จ้าเร่นัดดีเบี้ยมาเรียกอะไรเบ้อาปีจ้าเอเชียนตุ้มีราเชียนตีเชี่ยเชี่ยพยาอัลลังนี่พยาอัลลังนี่พยาดิขันเนี่ยนี่มาพิบบอกเกเร่นั่นไม่จีรีที่นี่ปอบาร์เร่แต่จะหมดเต็มฮัสโซลูชันเลยเว้ยดี ที่เป็นกระทำยาสวาบยากับยาดีจะก็ไม่จ้าเลยได้อีกการพยาพิมพ์มาบาเบสบิดอ่ะตัวเราว่าตับยามาจีริกะย่อจ้าไอ้ตัวเราว่าตับยามาจีริกะเช่นพยาเราเนี่ยเช่นพยาเราเนี่ยยาดีขันองอะไรแบบปอบเอาแค่เรื่องไม่จีริไม่จีริตัวก็มีนท่าแต่ยามหมดดีมาสุดแล้วเช่นแบบตุ้มีราเช่นยาตีเล็บยาดีขันอ๋อพี่ปอล่าเรื่องเช่นยาไม่ปองต้องเสียเราสิเดี๋ยวปอบเนาะ อะไรอะไรจะคู่จริงจะคู่จริงพี่ยังพี่รู้พี่รู้พี่ดีนั่นไม่ดีดีนั่นไม่ดีปอบีรอนนี่ละพี่บีรอนนี่เลยดีนั่นไม่ดีฮะสุลุยเชี่ยพยาเราเนี่ยพี่ดีขันนุ่งอะไรแบบปอนี่จ้าแต่ยามหมดเช่นตุ้มีราชินีตีฮะสุลุยเชี่ยฮะอีกการพยาพิมพ์มาบาเบสบิดอวันอะไรวันมีวันละอาปีจ้าเลยเนาะอาปีจ้าตุ้มีราชินีตีลีอะไรแบบวันมีวันละ ที่เป็นกรรมยาสวาบยาตะเก่งโกรมยากับพยาดีสกามิจาราสโรอัตเวสาวาสนาปูดาอาโมกาวาสนาสีนาพยาชินิสุรากาสกับพยาวิสุโลชินเนี่ยนั่นมีอยู่นักขวามาพยาดับผู้อีกแกเมพยาดัดเดไม่รู้ว่าพยาดัดอะไรหรออีกแกเมพยาดัดเด พยาชินีสุรากะมโหมมามันเนี่ยเลยแบบชีนีสกามาพยาดับผู้เนาะบูดานาวิตาณาที่พยาชินีสกามรวยเลยโชว์เลยสระมาชีบูดูอมบูดาบุยตามีอีกงงงาพยาพิมาสบิดอ่ะเนาะที่เราเชื่อจีโอ้ประมาณพี่พี่เอามาส่งยังก้องยังมามาพิจิตรไล่เด็กเกลือเอชเชิงกุยบาปเชลเอ ยี่ยี่บ่เปลี่ยนจ่าเลยมาตีจ่าบุล่ะพยาชินีเอสก้าตีได้ไหมเด้ตีจ่าเลยเนาะแล้วก็ชี้ชี้ได้ไหมตัดตัวรีเปล่าจีเวอแต่ชี้ชี้แต่นี่นี่มาพับพี่อ่ะรู้ตีอ่ะเด้ถ้าเล่นมาตีจ่าบุล่ะตีจ่าเลยเนาะตีได้ไหมพยาชินีเอสก้าตีจ่าเลยเด้มาลอยไหนบุ เดี๋ยนี้นะเดี๋ยนี้นะกงกงบีรอดว่าเลยส่วนน้องนิมมาน้องนิมมันเนี่ยมาพาทัพผู้ตีจ่าลูกนี่ทัพผู้มาตีจ่าบุล่ะตีจ่าเลยตีได้ไหมอารมณ์น้องตีได้ไหมพยาชินีพยาชินีสกัดรวยเลยโชว์เลยสระมาชีบูตีจ่าเลยเลยงาพยาพิมาต่อตรงน้องด้วยราชาชินดีเมน เนื้อไทยอย่างไรกูอ่านในบิดอทับปีสโลชีดีฮานาดาลูกคอร์เรชินดีฮาวตันฮาวเลชีเรอเมียดามเอตานะเวตีจาร์เรดีได้ไหมงานเลเวพยาชินสกัดได้เอกันพยาพิมาวันนี้กูวันเลยจาร์เรอเมียวตมีมีา แต่เช่นใจมาไม่มีรู้วันเนี่ยมาชีวิตเนี่ยได้กะลีพ่อมีอะไรได้แล้วตีจาร์เลยไอ้ที่รู้ตีจาร์ตัวพยาชินีสก้าหาตีจาร์เลยงาพยาพิมาเวสบิดอ๋อเนาะวันเมื่อวันน่ะพี่บิดอ๋อตุ้มีราชินีตีเลยกะลีเต็มเลยคุยบิดอ๋อไปรู้เส้นสารอันดับบูดากระดามีวิสินามีอิดอสิดอ เอาดาดอดาลาดิตายาวดาโลกาดาตุยายาวดาธรรมดาตุยาที่เป็นรามยาสวาพยาตะเคียงกุรามยาการอเรพยาพิโฟสบิดอพยาดิสกามิจาลัยปีดาพิพยาพิยาพิจังจินสิงกังลีบูดากระดามา พยาพิโกผิวโลกในเนี่ยแต่ยาตบาวารีบาลีโรสบิดอเซนซาเร
ဖျားရှင်ကဖျားဖြစ်လိမ့်မယ်ဆိုပြီးတော့ဒီလိုပြောကြပြီးတော့နေပေမဲ့တက္ကရာမမြာကိုကိုယ်တိုင်ကအလုံးမလုပ်ဘူးဆိုလို့ရှင်ဖြစ်နိုင်မှုလည်းပဲဖြစ်ပါမလားမဖြစ်နိုင်ဘူးပြည်ရင်ဆရာကနေပြီးတော့စာမွေးအောင်လိမ့်မယ်ဆိုပြီးတော့ဘယ်လိုပြည်ရင်ဟောဟောကိုကိုယ်တိုင်မကြိုးစားရင်အောင်မှာမလားအောင်မှုနော်အဲ့တော့ဒီပင်ကနာမြတ်စွာဘုရားကဖျားဖြစ်လိမ့်မယ်ဆိုပြီးတော့ပြားတဲ့စကားမ
อเถยมาชิชิอัญญมาชิชิอเลยมาชิชิโลกฎัจจิตะคุลงมาเบธรรมัตถะแท้ก็ชายะชายะพระพยาธิเจ้าจิตเซงงองนี่งาชาเมสุบิรอเต็มมลินขวยพี่รอสิ้นซาสิ้นเจนตะการะมาเมอำมัดลาพี่รอทายามากพระอะลองนี่พระอะลองนี่พระศีงะเนพี่รอ พระภิกษุเลยมั้ยสุบิรปารมีสกาไม่จ้าไล่ปีพระเดชสกาไม่จ้าไล่ปีสุรุษิเอ้อนี่พระอาหลองนี่มาญาณตะမျိုးยะล่ะเด้อะนี่ญาณก็ปารมีวิเศษญาณเนี่ยปัญญาเนี่ยเหรอปารมีนี่ก็สิ้นซาสิ้นจินตัดด้วยขอตัดเนี่ยญาณตะမျိုးพระอาหลองนี่มายะล่ะอะนี่ญาณเนี่ยตัวก็สิ้นซาเด้อ พระอภิอภิเจ้าจิตเซงกองนี่บาดีเลยอ้อนี่โลกราจีเดมาอัตถะมาเว้ผิดๆอแลมาเว้ผิดๆอ่องมาเว้ผิดๆเบเนียมาเว้ชิชิธรรมะตัดแท้ก็นี่ภิรพระอภิอภิเจ้าจิตเซงกองนี่งาสาเม้สุบิรอชาไล่ดอตะการะมาเมียดีอาจารย์นี่ก็ญัสวาพระญาณเนาะยะคุพระอภิเดคาจิรอศีลตาริปุตตระอหมู่ปิฤติเตยานาปิยตัตติก็ฮ้อจะนี่ล่ะ วิสีนันโตตตะตะเกยปะทะมันทานะปารมีปุพพะเกยิเมติปิอนุสัยนะมหาปะทันตาริปุตตะจิตตังตาริปุตตระอหังกาพะยาติตะถะโทตุเมราชิยะเตปิยากากาละตะเมยะไนวิสีนันโตพะยาภิยาภิเจ้าจินเซงกองโตโกพะยาภิยาภิเจ้าจินเซงกองโตโกชาปวยสุสันติชิโต ဘောဘကေရှေရှေပြေကုံတော်မေတိပိဖျားရှင်တို့ဒီအနုစိဏအလွန်လေးကျက်တော်မဟာပဒံလမ်းကြောင်းကြီးတပွဲဖြစ်တော်ပထမရှေဥစွာတော်ဒါနပါရမိဒါနပါရမိကိုအတတံအတက်ခိန်မြင်ခဲ့လေပြီတာရိပုတ္တရာတဲ့သူမေရာရှင်ရဲ့ဖြစ်စဉ်ခါကာလတုန်းကလေတဲ့ငါအဲ့ဒီလိုစဉ်းစားဆင်ခြင်လိုက်တော့ พระอภิอภิเจ้าจิตเซงกองนี่ကိုရှားလိုက်တော့တဲ့ပထမဆုံးဘာသွားတွေ့တော့ဆိုရင်ဒါနပါရမီသွားတွေ့တယ်ဘာပါရမီတဲ့တော့အေးဒါနပါရမီဆိုတာကိုလည်းပဲဒီလိုပြောထားသေးတယ်ပုပ္ပကေဟိမဟေတိပိရှေရှေဖရာအလောင်းနေတဲ့အနုစိဏမဟာပဌံ အစင်လေးကျက်တဲ့လမ်းချောင်းကြီးနဲ့တူတဲ့ဒါနပါရမီဒါနပါရမီဆိုတာရှေးရှေးဖရာအလောင်းနေလျှောက်လှမ်းခဲ့တဲ့လမ်းချောင်းကြီးအဲကြောင့်မဟုတ်ဘူးစင်းတို့တရားဓမ္မများနော်ဒါနဆိုတာကိုအထင်သေးတဲ့စကားလုံးနဲ့ပြောလို့ရမလားမရဘူးတချို့ပုံကိုယ်တွေကဒါနကိုနိဗ္ဗာန်ရောက်ချောင်းမဟုတ်ဘူးဆိုပြီးတော့ဒီလိုပြောပြီးတော့နေကြ ဒါနလုံးမယ်ဆိုလို့ရှိရင်တန်ត្រာရှေးစီတတ်တယ်ဆိုပြီးတော့ဒီလိုပြောပြီးတော့နေကြတယ်ဖះစကားနဲ့ကြီးရလားမကြီးဘူးမြတ်စွာဘုရားကိုယ်တိုင်ကတောင်းမှာဒါနပြုဖို့ဆိုပြီးတော့မဟောဘူးလားဟောတယ်ဖះကိုယ်တိုင်ကနေဒါနပြုဖို့ဆိုပြီးတော့ဒီလိုဟောနေတာကိုပဲဦးဇင်းတို့တရားဓမ္မများတချို့ပုဂ္ဂိုလ်တွေပြောရင်ပြောရင်နဲ့နော်နှုတ်လုံးပြီးတော့ဒါနဆိုတာသိတ်လို့ရတာမဟုတ်ဘူးတန်ត្រာရှေးစီတတ
ဒါနကရှည်စီတာမဟုတ်ဘူးပပင်စတရားတွေကရှည်စီတာပါတရားတွေကရှည်စီတာလေတော့ပပင်စဆိုတာကဘာကိုခေါ်တာတုံးဆိုရင်တန်ត្រာကိုရှည်စီတတ်တဲ့တန်ត្រာကိုမကြဲကြဲအောင်ချက်ထွင်တတ်တဲ့တဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ပြောကြည့်ပါပါလေတော့
အဲ့ဒီတရား၃မျိုးကိုဘာလို့ခေါ်တာရောပပင်္စတရား၃ပါလို့ဒီလိုခေါ်တယ်ပပင်္စဆိုတာကချက်ထွင်တတ်တယ်မချဲချဲအောင်ချဲတတ်တယ်အဲ့တော့တို့တွေအလူလူကြတဲ့ခါကျတော့ဥပမာဆိုကြပါဆိုအလူတော့လူတယ်ဒီလိုအလူလူတဲ့ခါမှာတဏှာပါနေတယ်ဆိုရင်အဲ့ဒီတဏှာကတန်ត្រာကိုချဲပလိုက်တာကျဲသွားအောင်ချေသွားအောင်မာနပါတယ်တို့ကလှူနိုင်တယ်သူများတွေကလှူနိုင်တာမဟုတ်ဘူးဆိုပြီးတော့ကြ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 ော့နဲ့မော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 ့လုပ်တယ်ဆိုရင်အဲ့ဒီမာနကဘာဖြစ်စေတတ်တော့တန်တရာရှည်စေတတ်တယ်ဒိဋ္ဌိပါတယ်ငါလှူနေတာဒီလိုလှူလိုက်မယ်ဆိုရင်နတ်ပြည်ဗြဟ္မာပြည်ရောက်ပြီးတော့မအိုမနာမသိဖြစ်ရမှာဆိုပြီးတော့ဒီလိုအယူအမှားပါတယ်အဲ့လိုတဏှာတရားမာနာတရားတွေဒိဋ္ဌိတရားတွေပါပြီးတော့နေတယ်ဆိုရင်အဲ့ဒီတရားကတန်ត្រာကိုရှည်စေတာဒါနကရှည်စေတာဟုတ်ကဲ့လားမဟုတ်ဘူးအဲ့တော့ဦးဇင်းတို့တက္ကရမများဒီများမှာပြောထားတာဒါနပါရမီဆိုတာကတဲ့ရှည်ရှည်ဖရာအလောင်းကြီးရှောက်လန်းခဲ့တဲ့လမ်းကြောင်းကြီးနဲ့တူတယ်တဲ့ဖရာရှင်နဲ့ဖရာရှင်နဲ့ဒါနပါရမီမဖြစ်ပဲနဲ့ဖရာဖြစ်ပါမလားမဖြစ်နိုင်ပါဘူးဒါကြောင့်မို့ဒါနဆိုတာကိုအပြစ်ပြောလို့မရဘူးပေါ့သို့တော်လည်းပဲယခေါဏကပြောခဲ့တဲ့အတိုင်းမိမိတို့တို့လူကြပြီတန်းကြပြီဆိုလို့ရှိရင်တဏှာတရားနည်းနိုင်သမျှနည်းအောင်မာနသမျှမာနတရားတွေဒိဋ္ဌိတရားတွေကင်းနိုင်သမျှကင်းအောင်ကြိုးစားပြီးတော့လူရမယ်အဲ့ဒါကြောင့်မှတန်ត្រာတူမှာဟုတ်တယ်မလားကဲရှိစေတော့တာရိပုတ္တရာတဲ့ငါဖရာလေးသူမေရာရှင်ရသည်ဖြစ်စဉ်အခါကာလတော့ငါဖရာဖရာပြေကြောင့်ကြည်စင်ကောင်းတွေကိုရှာလိုက်တဲ့ခါကျတော့ပထမဆုံးရှေးရှေးဖရာအလောင်းသူတော်ကောင်းကြီးတွေတွားတဲ့လမ်းကြောင်းကြီးနဲ့တူတဲ့ဒါနပါရမီကိုပထမဆုံးတွေ့ခဲ့တာတွေ့တဲ့ခါကျတော့ငါကလေတဲ့ငါကိုကိုငါဆုံးမတယ်အိမန်တွန်ပထမတာဝတန်လံကတဝသမာတိယဒါနပါရမီတံကိစ္စယတိဘောဒိန်ပတ္တုမိစတိအမောင်သူမေရာရှင်ယတိမင်းလေအရဟတမဉဏ်တပ္ပညုတဉဏ်လို့ခေါ်ရတဲ့တမ္မာတံဘောဓိဉဏ်များရချင်တယ်ဆိုလို့ရှိရင်ဟောဒီဒါနပါရမီကိုတဲ့အစဉ်အတိုင်းပြည့်အောင်ဖြည့်ရမယ်နော်အရာမောတက္ကရမများဒါနပါရမီသည်ဖရာအဖြစ်ကိုပြုလုပ်တတ်တဲ့လုပ်ငန်းလို့ဒီလိုမှတ်ရမယ်နော်မင်းဖရာဖြစ်ခြင်းနဲ့ဆိုလို့ရှိရင်အရတမေညာတပ္ပညုတဉာဏ်ကြီးရခြင်းနဲ့ဆိုလို့ရှိရင်ဟောဒီဒါနပါရမီကိုအင်အားပြည့်အောင်ဖြည့်ရမယ်ဘယ်လိုဖြည့်ရမှာလဲတော့အင်အားပြည့်မှလည်းပဲဖရာဖြစ်မှာဟုတ်တယ်မလားအင်းအားမပြည့်သေးဘူးဆိုလို့ရှိရင်ဘုရားကတော့မဖြစ်နိုင်ဘူးဒါနပါရမီဆိုတာဒါနဆိုတာကတရားဓမ္မများသိကြတဲ့အတိုင်းမိမိမှာရှိပြီးတော့နေတယ်ပစ္စည်းဥစ္စာတွေကိုသူတော်အားတွေကိုလှူတာတန်းတာကိုဒါနလို့ခေါ်တယ်ဒါပြင်အဲ့ဒီဒါနပါရမီကိုဘယ်လိုဖြစ်ကျင်းရမှာတုံးဆိုတော့ဥပမာလေးနဲ့ပြောပြတယ်မှတ်သားစရာပါပဲယထာပိကုံဘောတံပုံတော်ယတကတ္တစီယတောကတောဝမတေဝုဒကနေတိတဏ္ဏတတ္ထပရိရခတိယန္တကတ္တစီတစုံတကုသောအရာဝတ္ထုဖြင့်တံပုံတော်ပြည့်၍နေသောအတောကတောမောက်ရေထအပ်သောကုံဘောရေအိုသည်ဥဒကံမိမိထဲမှရှိနေတဲ့ရေအပေါင်းကိုဝမတေဝယထာထွေးအံတီတာဖြစ်တဲ့ကဲ့လို့တတတောရေရ၌ဂိဉ္စီတစုံတစ်ခုကိုမြာနာပရိရခတိယထာဆောင်းရှောက်၍မထားလီတကဲ့သို့ဥပမာတက္ကရမများဆိုကြပါစို့ရေအိုးထဲမှာရေတွေထည့်ထားအဲဒီရေအိုးကိုမှောက်ချလိုက်မယ်ဆိုလို့ရှိရင်တက္ကရမများရေအိုးကသူ့ထဲမှာရှိပြီးတော့နေတဲ့ရေတွေကိုအကုန်လုံးသွန်မချဘူးလားသွန်ချတယ်အဲ့ဒီရေအိုးကအဲ့ဒီထဲမှာရှိပြီးတော့နေတဲ့ရေတွေကိုနှမျောနေသေးလားမနှမျောဘူးတွေ့တာပြီးတော့နေသေးလား
မနေဘူးအဲ့ဒါကိုနမူနာယူရမယ်တဲ့တေဝါယဇကေတိတ်တဝါဟိနမောက္ကထမင်းစီမေတရာဤဒါနနေတိတံကုံဘောဝိယအတောကတောတထေဝါထောဥပမထောဥပမအတုသာလယင်ဟိနာမောက္ကထမင်းစီမေအယုတ်အမြတ်အလတ်ဖြစ်ကုန်သောရှားစကေလူကံပုဂ္ဂိုလ်တို့ကိုတိတ်တော်မြင်သည်ရှိသောအတောကတောမောင်းရထသောကုံဘောဝိယဩကဲ့သို့ဒါနံလူဒါနာကိုနေတိတံအကျွင်းအကြံမရှိအောင်တဒါဟိပေးလူပါလီလောမင်းဖျားဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဒါနပါရမီအရင်ဆုံးဖြစ်ခြင်းရတယ်ဖြစ်ခြင်းနဲ့အခါမှလေးတဲ့ဘလို့ဖြစ်ခြင်းရမှာတော့ဆိုရင်ရေးပြေအိုးကိုတုံချတယ်လို့ဖြစ်ခြင်းရမယ်ဘာတဲ့တော့ရေးပြေအိုးကိုတုံချတယ်လို့ဖြစ်ခြင်းရမယ်မိမိရဲ့အထံမှာအလူကံပုံကိုယ်ရင်းများလာမယ်ဆိုလို့ရှိရင်တဲ့ယုံညာနဲ့အလူကံပုံကိုယ်တွေပဲဖြစ်ဖြစ်မြင့်မြတ်တဲ့အလူကံပုံကိုယ်တွေပဲဖြစ်ဖြစ်အလဲလက်တန်းစားအလူကံပုံကိုယ်တွေပဲဖြစ်ဖြစ်တဲ့နော်ကိုယ်ပစ္စည်းအကျွင်းကြံမထားနဲ့အကုန်သာလှူပြေးတဲ့အိုးကိုမှောက်ချလိုက်လို့သာလှူပြေးအဲ့တော့ဦးဇင်းတို့တက္ကရာမမြဒီနေရာမှာမှတ်သားဖို့ကတော့နော်မိမိတို့တွေလှူကြတယ်တန်းကြတယ်ဆိုတဲ့အခါမှာတက်လာအလှူရဲ့အကျိုးကိုလိုချင်တယ်ဆိုလို့ရှိရင်အလှူကံပုဂ္ဂိုလ်ရွေးဖို့လိုအပ်တယ်နော်အလှူရဲ့အကျိုးကိုလိုချင်တယ်ဆိုရင်ဘာလဲတော့အလှူကံပုဂ္ဂိုလ်ရွေးဖို့လိုအပ်တယ်မိမိလူလိုက်တဲ့ပစ္စည်းဝတ္ထုကိုအလှခံတဲ့ပုံကောသီလသမာဓိပညာအားနည်းတယ်ဆိုရင်အကျိုးကနည်းနည်းပဲရမယ်သီလသမာဓိပညာအလဲအလက်တန်းစားရှိမှဆိုရင်အကျိုးကအလဲအလက်တန်းစားရမယ်သီလသမာဓိပညာများကြီးအမြင့်ဆုံးအထိရှိမှဆိုရင်အကျိုးကလည်းပဲအမြင့်ဆုံးရမယ်ဒါကြောင့်မို့မိမိတို့ကအလှဝတ္ထုတစ်ခုကိုလှူကြပြီဆိုရင်ဒီလိုလှူဒန်းလိုက်တဲ့အတွက်နော်မျော်မှန်းချက်ရှိတယ်လူချမ်းသာရှိတယ်နတ်ချမ်းသာရှိတယ်နိဗ္ဗာန်ချမ်းသာပေါ့နော်အဲ့လိုတွေချမ်းသာတွေကိုမျော်မှန်းတယ်အကျိုးကိုမျော်မှန်းတယ်ဆိုလို့ရှိရင်ဘာတော့အလှကံပုဂ္ဂိုလ်ရွေးပြီးတော့လူမှပို့ပြီးတော့ကောင်းတယ်ဟုတ်တယ်နော်အဲ့လိုမဟုတ်ဘဲနဲ့ယခုလိုဖျားဖြစ်အောင်လို့ဆိုပြီးတော့ဒီလိုပါရမီဖြည့်တာမျိုးဆိုလို့ရှိရင်အလှကံပုဂ္ဂိုလ်ရွေးမနေတော့နဲ့အလူကံပုဂ္ဂိုလ်ယုတ်ယုတ်ညံ့ညံ့မြင့်မြင့်မြတ်မြတ်အလဲလက်တန်းသာပဲဖြစ်ဖြစ်လာလာသမျှအကုန်လုံးသာလူပြေတဲ့ဒီလိုဆိုတာနော်အဲ့တော့ဦးဇင်းတို့တက္ကရာမများဒါနပါရမီကိုဖြစ်ကျင်တယ်ဆိုလို့ရှိရင်အချင်းကျုပ်အဖြစ်ဘယ်လိုဖြစ်ကျင်ရမလဲတော့ရေးပြီးအိုးကိုတွန်ချတယ်လို့ဖြစ်ကျင်ရမှာဘယ်လိုဖြစ်ကျင်ရမလဲတော့ဒီဒီစာလေးကိုဖတ်လိုက်တော့ဦးစင်းတို့ဘာတတိယတော့ဆိုရင်တို့တွေရေဆက်ချတယ်ရေဆက်ချတယ်ဆိုတာဒီသဘောလားဆိုပြီးတော့ဒီလိုအောင်းမေ့မိနော်ရေဆက်ချတယ်ဆိုတဲ့နေရာမှာဦးစင်းတို့မြန်မာလူမျိုးတွေကတော့ရေဆက်ချပြီဆိုရင်ရေကရားတွေကရေလေးကိုနော်ပကံများတဲ့ချခြင်းချမဲ့ခွက်ထဲချခြင်းချမဲ့ပေါ့ဟုတ်တယ်မို့လားဦးစင်းတို့စာလာပေလာကတော့ရေဆက်ချတာကြတော့အဲ့ဒီလိုမဟုတ်ဘူးသာလာပေလာရေဆက်ချတယ်ဆိုလို့ရင်လူဒန်းတဲ့ပုံကောလေတိလာရေကိုအလှကံပုံကောရဲ့လက်ထဲကိုလောင်းချရတယ်နော်ဥမာဆိုကြပါစို့ဝေတန္တရာမင်းကြီးကသူ့ရဲ့သားတော်သမီးတော်တွေကိုဇူစကားပုံနာကြီးကိုလှူတယ်ရေဆက်ခွက်ကိုင်းပြီးတော့ဇူစကားပုံနာကြီးရဲ့လက်ထဲကိုရေလောင်းချပစ္စယအစဉ်ပြူတော်ကြီးကိုလှူတယ်ရေဆက်ခွက်ကိုင်းပြီးတဲ့ခါကျတော့နော်ပုံသားတွေရဲ့လက်ထဲကိုလောင်းချစာလာပေလာကတော့အဲ့ဒီလိုပဲရေဆက်ချတယ်ရေဆက်ချတယ်ဆိုတာနော်ရေကိုအလှကံပုဂ္ဂိုလ်ရဲ့လက်ထဲကိုလောင်းချဦးဇင်းတို့ဗမာပြည်မှာရောက်သွားတဲ့ခါကျတော့ရေဆက်ချတာကျတော့အဲ့ဒီလိုလက်ထဲမှာလောင်းချတာတော့မဟုတ်တော့ဘူးခွက်ထဲလောင်းချတာဒါမျိုးဖြစ်သွားတယ်ပေါ့နော်ကဲရှိပါသေးတော့တွေးမိတာကတော့ဘာတွေးမိတာလို့ဆိုရေဆက်ချတယ်ဆိုတဲ့နေရာမှာဟောဒီ
ရေဆက်ခွက်ကသူ့ထဲမှာရှိပြီးတော့နေတဲ့ရေကိုနော်တွန့်တုံမှုမရှိဘဲနဲ့ဆွဲလန်းမှုမရှိဘဲနဲ့ညှိကပ်မှုမရှိဘဲနဲ့သွန်ချတယ်လို့ပါပဲတပည့်တော်ကလည်းပဲယခုလူဝဲဝှထုတွေကိုအဲ့လိုအညှိကပ်အတွေ့အတာမရှိလူတန်းပါတယ်ဆိုပြီးတော့ဒီလိုအတေးတွေကိုပြတဲ့သဘောမျိုးအနေနဲ့ရေဆက်ချတာဖြစ်လိမ့်မယ်ဆိုပြီးတော့ဦးစင်းတို့စဉ်းစားမိတယ်နော်ကဲရှိစေတော့အဲ့တော့အလိုတန်းလူတန်းပြီဒါနပါရမီပါရမီမြောက်လူတန်းညင်တယ်ဆိုလို့ရှိရင်ဘာလဲတော့ရေပြီအိုးတွန်ချတယ်လို့လူတန်းရမယ်အဲ့တော့ဒါနပါရမီဆိုတာကလည်းပဲအဆင့်၃ဆင့်ရှိသေးတယ်တက္ကရမများဒါနပါရမီဒါနဥပပါရမီဒါနပရမတ္ထပါရမီပြောကြည့်ပါပါလေတော့ဒါနဥပပါရမီဒါနပရမတ္ထပါရမီနော်ဒါနပါရမီဆိုတာရိုးရိုးပါရမီအဲ့ဒါကတော့ဘလူဟာကိုပြောတာတုံးဆိုလို့ရှိရင်ပြင်ပဖြစ်တဲ့အရာဝတ္ထုတွေကိုလှူဒါန်းတာဒါဒါနပါရမီနော်မိမိပိုင်ဆိုင်ပြီးတော့နေတဲ့ရွှေတွေငွေတွေကြောက်တံပရမညာတွေအိုးအိမ်တွေတိုက်တာတွေလေယာမိုးမြေတွေနန်းတော်ကြီးတွေဒါမျိုးလှူဒန်းတယ်ခန္ဓာကိုယ်ပြင်ပကအရာဝတ္ထုတွေလှူဒန်းတယ်ဆိုရင်ဒါပါလေတော့ဒါနပါရမီအဲ့ဒီလိုမဟုတ်ဘဲနဲ့ခန္ဓာကိုယ်အစိတ်အပိုင်းအင်္ဂါတွေကိုလှူဒန်းတယ်မျက်စိလိုခြင်းမျက်စိလိုမယ်နှလုံးသားလိုခြင်းနှလုံးသားလိုမယ်သွေးလိုခြင်းသွေးလိုမယ်အသားလိုခြင်းအသားလိုမယ်ဆိုပြီးတော့ဒီလိုခန္ဓာကိုယ်အစိတ်အပိုင်းတွေလှူဒန်းတာကျတော့ပါလေတော့ဒါနဥပပါရမီလို့ဒီလိုခေါ်တယ်ပေါ့နော်အသက်အသေးခံပြီးတော့လှူဒါန်းနိုင်ကြပါတော့ဒါနပရမတ္ထပါရမီလို့ဒီလိုပြောတယ်ဘုရားဖြစ်ဖို့ဆိုရင်ဥစဉ်တို့တက္ကရမများဒါနပါရမီဒါလည်းပဲဖြစ်ခြင်းရတာပဲဥပပါရမီဒါလည်းပဲဖြစ်ခြင်းရတာပဲပရမတ္ထပါရမီလည်းပဲမဖြစ်ခြင်းရဘူးလားဖြစ်ခြင်းရတာပဲเนาะခန္ဓာကိုယ်ပြင်မဝတ္ထုတွေဘဝတိုင်းဘဝတိုင်းလှူဒန်းမနေမနောဥပပါရမီဆိုတာကယခုနကပြောကြတဲ့အတိုင်းခန္ဓာကိုယ်အစိတ်အပိုင်းတွေလှူဒန်းတာမျက်စိလိုခြင်းနဲ့ဆိုရင်မျက်စိထုတ်လှူဒန်းတယ်เนาะအသားလိုခြင်းနဲ့ဆိုရင်အသားဖြတ်တောက်ပြီးတော့လှူဒန်းเนาะအသွေးလိုခြင်းနဲ့ဆိုရင်အသွေးကိုထုတ်ပြီးတော့လှူဒန်းတယ်နှလုံးလိုခြင်းနဲ့ဆိုရင်နှလုံးသားထုတ်ပြီးတော့လူတန်းနေတဲ့။ဦးဇင်းတို့တတွေကတခါတရံဖျားဖြစ်ခြင်းနဲ့ဖျားဖြစ်ခြင်းနဲ့ဆိုပြီးတော့ဖျားအရာဖြစ်ခြင်းတာဖျားကဖျားဖြစ်ဖို့ဆိုပြီးတော့ဒါနပါရမီတစ်ခုတည်းပဲပြောပါအောင်တော့နော်ဘလို့လူတန်းရတော့ဆိုပြီးတော့တွေးပြီးတော့ကြည့်လိုက်မယ်ဆိုရင်တာမင်ညဦးဇင်းတို့တတွေဆိုကြောက်เสียပါပဲနော်ဩဇေနောဘေယအလောင်းပါရမီဖြည့်စင်ခါကာလာတော့ငါမျက်လုံးနေမျက်လုံးနေထုတ်ထုတ်ပြီးတော့လူတန်းခဲ့တာဆိုရင်ကောင်းငင်ပေါ်မှာရှိပြီးတော့နေတဲ့ကျေပွင့်နေတဲ့မကဘူးတဲ့အများကြီးပဲနော်အသားတွေအသားတွေဆိုရင်ဖြတ်တောက်ပြီးတော့လူတန်းခဲ့ရတယ်ဆိုရင်ဟောဒီမဟာပထဝီမြေကြီးတဲ့မကဘူးတဲ့မဟာပထဝီမြေကြီးကနည်းသေးတယ်ဖြတ်တောက်ပြီးတော့လူတန်းခဲ့တဲ့အသားတွေကပိုများတယ်အသွေးဆိုလို့ရှိရင်လည်းပဲတူတူပဲပင်လယ်သမုဒ္ဒရာထဲမှာရှိပြီးတော့နေတဲ့ရေတွေကနည်းသေးတယ်တဲ့ဘုရားအလောင်းလှူဒန်းခဲ့တဲ့သွေးတွေကပိုများတယ်ဆိုတော့ဦးဇင်းတို့တရားမများတွေးကြည့်မယ်ဆိုရင်တော့ဦးဇင်းတို့တော့ကြောက်တယ်နော်ဒါကြောင့်မို့လဲပဲပြောတာပေါ့ပါရမီဆိုတာကယခုနကပြောတဲ့အတိုင်းတိတ်ပြီးတော့စိတ်တက်ထက်တန်ပြီးတော့ယောက်ျားအာဇာနည်ကြီးတွေမှာလုံနိုင်တာတမင်းရပုံကိုယ်ရည်ဆိုရင်တွေးကြည့်လိုက်ရုံနဲ့ပဲဦးစင်းတို့တရားဓမ္မများကြောချမ်းစရာမကောင်းဘူးလားကောင်းတယ်နော်တိဝီမင်းကြီးဘဝမှာမျက်လုံးတွေထုတ်ပြီးတော့လူတန်းနေပုံမှန်အားဖြင့်ဆိုလို့ရှိရင်သူကမြို့ရဲ့တကား၄ပေါက်အလှမန်းတတ်ကြီး၄ခုစောက်ထားမြို့အလဲကောင်မှာအလှမန်းတတ်ကြီးတစ်ခုစောက်ထားနန်းတော်တကားဝမှာအလှမန်းတတ်ကြီးတစ်ခုစောက်ထားတဲ့စုစုပေါင်း၆ခုအဲ့ဒီ6ခု6ခုမှာဆိုရင်တနေ့တနေ့တသိန်းစီတသိန်းစီဆွန့်ဆွန့်ပြီးတော့ရှေးခေတ်တသိန်းပေါ့နော်လူတန်းတယ်ဒါနဲ့အားမရဘူးအားမရတဲ့အခါကျတော့ तू ကစဉ်းစားတယ်
ပြင်မအိုးတူလူတန်းလိုက်ရတာအမရလိုက်တာတစုံတယောက်တော့ပုပ်ကိုကမြန်ငါ့ကိုခန္ဓာကိုယ်အစိပ်ပိုင်းနေမြန်လူတန်းမဲ့လူခံမဲ့ဆိုရင်ငါလူတန်းကျင်လိုက်တာအသေးနှလုံးကိုလူကျင်လို့ဆိုပြီးတော့လူတန်းလူခံမဲ့ဆိုလို့ရှိရင်ခြေထဲကအကြာပင်ကိုဆွဲထုတ်ပြီးတော့လူတလုံးငါရဲ့နှလုံးသားဆွဲထုတ်ပြီးတော့လူတန်းလိုက်ချင်လိုက်တာ ဒီလိုပေါ့နော်ငါရဲ့အသားကိုလိုချင်တယ်ဆိုလို့ရှိရင်သန်းစေးမုတ်တဲ့ကအဆန်ကိုဆွဲထုတ်လိုက်သလိုမျက်လုံးကိုဆွဲထုတ်ပြီးတော့လူတန်းညင်လိုက်တာအသွေးလိုချင်တယ်ဆိုလို့ရှိရင်ကြံရီစက်ထဲကိုကြံချောင်းထည့်ပြီးတော့ညှစ်သလိုငါရဲ့ခန္ဓာကိုယ်ကအသွေးတွေကိုညှစ်ထုတ်ပြီးတော့ရမ်းတရားတဲ့ထည့်ပြီးတော့လူတန်းညင်လိုက်တာဆိုပြီးတော့ဒီလိုဖြစ်တာနော်တိကျတဲ့အတိုင်းပဲတရားမင်းကပုံနာရောင်
ဟာဟန်ကြလိုက်တာငါရဲ့စိတ်ဓာတ်အလိုတွေတော့ပြည့်စုံကတော့မှာပဲဆိုပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့ဆေးဆရာခေါ်မူကြီးမယာတေနာပတိတိကအရှင်မင်းတရားမျက်လုံးတော်မလူပါနဲ့ဒါကြနော်ဒီပြင်းနံတွင်သူတွေကအရှင်မင်းတရားမျက်လုံးတော်မလူပါနဲ့လူချင်းလူတယ်ဆိုရင်ပြင်မပစ္စည်းတွေလူချင်းတော့လူပါနော် ဒီပြင်ဘာဘာညာညာပုံကိုယ်လေးနီးစပ်ရပုံကိုယ်လေးအကုန်လုံးတားကြတယ်ဟေးငါ့အဝမတားနဲ့ငါလူကိုလူမှာဆိုဒါနဲ့စေတမခေါ်တယ်စေတမခေါ်ပြီးတော့မျက်လုံးလူချင်းလို့မျက်လုံးနေထုတ်ပြီးတော့ပေးသမအောင်ဆိုစေတမကတားတယ်အရှင်မင်းတရားမလူပါနဲ့ဆိုတော့နော်လူချင်းနေဆိုလို့ရှိရင်ပြင်မပြစ္စည်းဥထုတွေလူပါဆိုတော့မယဘူး ဒီဝီကလို့ခေါ်တဲ့ဆေးဆရာပြောတယ်စကားမများနဲ့နော်ငါလူကျင်တာမင်းလုတ်ကိုလုတ်ပြီးဆိုတော့ဆေးဆရာကဒီလိုဘယင်မင်းတရားမျက်လုံးတာမင်ညာပုံကိုယ်တွေလုတ်တယ်လို့ရိုးရိုးဓာတ်နဲ့ဖြတ်မယ်ဆိုလို့ရှိရင်တော့မတော်ဘူးဆိုပြီးတော့ပါလုတ်တော့ဆေးတွေနဲ့ပွန့်ထုံပြီးတော့ကြာပန်းနေမှာနော် အလွန်တရာပြင်းထန်တဲ့ဆေးတွေကိုမွှန်းထုံပြီးတခါတော့ဘယင်မင်းတရားရဲ့မျက်လုံးနာအခိုးပြန်အောင်လုပ်မျက်လုံးတွေကမျက်ကြီးတွေထွက်ပြီးတော့မျက်လုံးတွေကလဲကလဲဖြစ်ပြီးတော့လဲထွက်လာနော်စေတမားကပြောတယ်အရှင်မင်းတရားစဉ်းစားပါဦးတဲ့အကျွန်တော်မျိုးအရှင်မင်းတရားရဲ့မျက်လုံးဘယ်ကတိအတိုင်းပြန်ပြီးတော့ဖြစ်အောင်လုပ်နိုင်စွမ်းရှိပါသေးတယ် ဟေးစေတမစကားမပြောနဲ့လှုပ်ရှားရှိတာလားဆက်လှုပ်တခါပြန်ပြီးတဲ့ခါကျတော့အဲ့ဒီအတိုင်းပဲကြာပန်းတဲ့ကိုစိတ်ထက်ပြီးတော့မျက်လုံးနာကတ်မျက်လုံးကပြူးထွက်လာအလွန်တရာပြင်းထန်တဲ့ဝေဒနာတွေခံစားရမှာနာကျင်ပြီးတော့နေမှာနော်အဲ့တော့စေတမကပြောတယ်အရှင်မင်းတရားစဉ်းစားပါဦးနဲ့ကျွန်တော်မျိုးပုံမှန်အတိုင်းပြန်ပြီးတော့ဖြစ်အောင်လုပ်နိုင်ပါသေးတယ်ဆို မင်းစကားမပြောနဲ့လှုပ်ရှားရှိတာလားဆက်လှုပ်ငါလှူးကိုလှူမှာပဲဆိုတော့အဲ့တော့ဘေးမှာရှိပြီးတော့နေကြတဲ့ပုံကိုယ်တွေတရားဓမ္မတွေမျက်ရည်စလဲနဲ့နော်တဲတထိတ်တဲ့နဲ့ကြည့်ပြီးတော့နေကြတာအဲ့ဒီနေရာမှာဆိုလို့ရှိရင်ခေါင်းမာမာနဲ့ဘုရားအလောင်းကလှူမယ်လှူမယ်ဆိုပြီးတော့ဒီလိုပဲလှုပ်တာနာကျင်ပြီးတော့နေတဲ့ဝေဒနာတွေလုံးဝထက်ပြီးတော့မတွက်ဘူးလှုပ်ရှားရှိတာလားဆက်လှုပ် အဲ့ဒါနဲ့ယခုနကလို့အခိုးပြန်ပြီးတော့ပေးလိုက်တဲ့ခါကျတော့နော်မျက်လုံးကလေတရားဓမ္မများအကျိုးတွေနဲ့အတွဲလိုက်ပြုတ်ကြတန်လန်ကြီးစေစရာကပြောတဲ့အရှင်မင်းတရားကျွန်တော်မျိုးပုံမှန်ပဲခရီးအတိုင်းဖြစ်အောင်ပြန်ပြီးတော့လုံနိုင်စွမ်းရှိပါသေးတယ်အရှင်မင်းတရားစဉ်းစားတော်မူပါဆိုအာစကားမပြား စကားမများနဲ့တူစရာရှိတာလူမှာပဲဖြတ်တာဖြတ်တော့ဆိုတော့เนาะမစအဲ့တော့နောက်ဆုံးကြတော့ဆေးစရာကတားလို့မရတော့တဲ့အဆုံးเนาะဒါနဲ့ဖြတ်ပြီးတော့အဲ့ဒီမျက်လုံးเนาะလက်ပေါ်တင်ပေးတယ်ကြံတဲ့မျက်လုံးတစ်ခုနဲ့ကြည့်ပြီးတခါတော့เนาะ
ဝမ်းပြဝမ်းသာအဲ့ဒီမျက်လုံးကိုလှူတယ်ဆိုတာနောက်ကြံတဲ့မျက်လုံးတစ်လုံးနဲ့ပဲအဲ့ဒီအတိုင်းပဲလှူတယ်ဆိုတော့မျက်လုံးနှစ်ဖက်စလုံးအကမ်းဖြစ်ပြီးတော့သွားတယ်ဆိုတော့ဦးဇင်းတို့တက္ကသိုလ်မှာမျက်စဉ်းစားကြည့်တာဦးဇင်းတို့တော့စဉ်းစားလို့ကိုမရဘူးเนาะမျက်စိမမြင်ရတဲ့ဘဝမျိုးကြီးနဲ့ငါဘယ်လိုနေမလဲလှူတဲ့အနိုင်မှမလားဆိုတာเนาะမလှူတဲ့အနိုင်ဘူးဦးဇင်းတို့
Yara, the Boar in Hola. Oh, poor Boa Miaswa, come in, Mama, she be on it, Jet Diari, the Boom Yadi, the Apshipo, yeah, who's in order to be a chow no? That be my way to go, Luda, damn you go, Upa, Barami, Lotilo, call, no? Paramata Barami, Jaro, at that down, son Lure, Mimita. Allah bido allu kane pona shung min phisin kha kala dong a mi bong ne khong cha bido lu dan ne da myo jar ba do dana paramattha parami ai lo parami di ko phit chin na dagarama mya dabwa rin phit chin ya da hout la hout phu ka ba ta tain ni hout la hout phu no ta tin chi le ma ka na tin chi le ba ma ka le a tin chi a ne so phit chin ya da ไอ้หลุปုံซันမျိုးเนี่ยဖြစ်ခြင်းမှာဘုရားဖြစ်တော့ရောက်လာတယ်။ဒါကြောင့်မို့ဥစဉ်တို့တည်းတွင်မြတ်စွာဘုရားရဲ့ပါရမီတော်တွေကိုလည်းပဲကြည်ညိုလို့မရဘူးလား။ရရတယ်။အဲ့တော့ရှေ့စီတော့တည်းမှာသူ့မိသားရှင်တွေကပြောတယ်။မင်းလေးတဲ့ဘုရားမြတ်ဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဟောဒီပထမဆုံးဌာနပါရမီကိုဖြစ်ခြင်း။ဥပမာအားဖြင့်ဘယ်လိုဖြစ်ခြင်းရမလဲဆိုလို့ရှိရင်ဘာလဲတော့ရေပြီးဥ
ဆိုလို့ရှိရင်တဲ့အယုတ်အလတ်အမြမရွေးလှူတာလှူတဲ့ဒီလိုပုံစံမျိုးနဲ့ပါရမီတွေကိုဖြည့်ခြင်းအမှာအင်အားပြည့်ပြီဆိုလို့ရှိရင်တော့ဖရာဖြစ်မှာပဲဆိုပြီးတော့ကိုကိုကိုဆုံးမအဲ့ဒီနောက်ဦးဇင်းတို့ဖရာအလောင်းသူ့မိသားရှင်တွေကဆက်ပြီးတော့စဉ်းစားတယ် နာဟေတိဧတကယေဝဗုဒ္ဓဓမ္မဘဝိတရိအင်းညေပိဝိစီနေတာမိယေဓမ္မဗောဓိပါသနာဖျားဖျားဖြစ်ကြောင်းကျင့်စဉ်ကောင်းတွေကတော့ဒါရမကနိုင်ဘူးဒီပြင်လည်းပဲရှိနိုင်သေးတယ်ဒီပြင်တရားတွေကစဉ်းစားအောင်မှာပဲဆိုပြီးတော့စဉ်းစားလိုက်တော့ဝေစီနံတော့တတတကိန်ဒုတိယံသီလပါရမေ ဘဝကိမေတိပီအာတိဝိဒ္ဓမိတေဝိဒံအဲ့ဒီလိုနဲ့စဉ်းစားဆင်ခြင်လိုက်တော့တဲ့တဂါရမမြဒုတိယတွေ့လိုက်တာကဘာပါရမီလဲတော့သီလပါရမီဘာပါရမီလဲတော့သီလပါရမီရှေးရှေးဖရာအလောင်းကြီးတွေဖြစ်ခြင်းခဲ့တယ်အမြဲတမ်းမိဝဲ တလေးတဆမိဝဲတဲ့ဟောဒီဒုတိယသီလပါရမီကိုတွေ့ပါတယ်အိမန္တွန်ဒုတိယတာဝတန်လံကတဝသမာတိယသီလပါရမီတံကိစ္စယတိဗောဓိပတ္တုမိစတိတကယ်လို့များဘုရားဖြစ်ခြင်းနဲ့ဆိုရင်ယခုတွေ့တဲ့ဒုတိယသီလပါရမီကိုလည်းပဲမင်းဖြစ်ခြင်းနဲ့အင်းအားပြေအောင်ဖြစ်ခြင်းရမယ်နော်တော်ကြီးရော်ကြီးတော့လှုပ်လို့တော့မရဘူး ဒါဖြင့်သီလပါရမီကိုကြတော့ဘလို့ဖြည့်ခြင်းရမှာတော့ဆိုလို့ရှိရင်သူကလည်းပဲဥပမာလေးနဲ့ယထာပိသမရိဝါလံကိတမိန်စီပတိလက်ကိတံဥပေတိမရဏံတထနာဝိကောပေတိဝါလတေသမရိသမရိမိသောတာကောင်းသည်ကိတမိန်စီတစုံတစ်ခုသောခြုံစသည်နှင့်ပတိလက်ကိတံညှိတွယ်၍နေသော ဝါလံမိမိရဲ့မြည်စံကိုပရိရက္ခတိယထာပိစောင်းလျှောက်တကဲ့သို့တထထိုညိကရအယနာယမရဏံသေးခြင်းသို့ဥပေတိယထာရောက်လေတကဲ့သို့ဝါလဒိမိမိရဲ့မြည်စံကိုနဝီကောပေတိယထာမပျက်စီးစေလေတကဲ့သို့သမရီလို့ခေါ်တယ် တားကောင်တမျိုးရှိတယ်ဘာလဲတော့ summary ပြောကြည့်ပါပါလေတော့
Samari ta kong tam yu chi li jang si de ta kong tam yu. Ara wu no ngat tam yu so bi do ong mi ni ja de ngat tam yu mho bu ta kong no. Oh, he mon da de ma che sa de. Chue ro ba ro ne tu de. Chu ga lein bi do ni de. ตากองตะมิ้วบ่ฉีเลี้ยงจ้องสิเดนัวหนอกโหลแลดีโหลแลเวปาตาเปลี่ยนเนาะนัวหนอกผู้เจนโนบีเอ็นนันโนบารุตวารงงาไอ้โหลเนียริตุ่ยเกเดเนาะดาซัมมารีโหลขอเดตัตตวะตะมิ้วเวซะเนาะนัวหนอกบ่ไอ้ซัมมารีโหลขอเดตากองงาลิติล่ะ ตุ้ยอมีโกไต่ตําโบทาราอมีโกลงอ่ะอเป็ดไม่คันตวายินลายินก็นี่ปิรตุอมีสู้จုံโนบารมีหญีปิรณีโลอ่ะเนาะอมีอเป็ดคันปิรมะยုံมูเตอตีตาคันเด้ตุ้ยอมีโกไอ้หลอกตองตําโบทาราเมี้ยวเดซา 5 မျိုးတဲ့မှာတက္ကရာမမြဆမရိသားမိယဆိုပြီးတော့တစ်ခုပါเนาะ သမရိတာမီယအဲ့ဒီတားကောင်ရဲ့အမီးနဲ့ရက်လုတ်ထားတာเนาะအဲ့တော့ဒီသမရိတို့ခေါ်တဲ့တားကောင်ကသူ့ရဲ့အမီးသိတ်တန်ဖို့ထားတွိုင်းလာရင်ကနေပြီးတော့ခုနကပြောခဲ့တဲ့အတိုင်းစူးကြုံတို့ဘာလို့များသူ့ရဲ့အမီးညှိပြီးတော့နေတယ်ဆိုလို့ရှိရင်အမီးအပြတ်မခံဘူးအသက်တာအသေးခံတယ်အဲ့ဒီလိုပဲတဲ့အဲ့ဒါကိုနမူနာယူပြီးတော့ တထေဝါသတုတုပုမိတုတီလာနိပရိပူရယပရိရကတတာတီလံသမရိဝိယဝါလတေသူမေရာရှင်သေးတဲ့မိဖျားဖြစ်ခြင်းနဲ့ဆိုလို့ရှင်လေတဲ့အဲ့ဒီဒုတိယတွေ့တဲ့တီလပါရမီကိုလည်းပဲဖြစ်ခြင်းရမှာတီလ၄မျိုးတီလဘယ်နှမျိုးလဲတော့၄မျိုးပါတိမောက္ခတံဝရတီလ ยะหันนี่ส่องทิ้งยะได้ตีละမျိုးดิเนาะไอ้ตริยะตันวระตีละญัสสีนานาเหลยาโกสိတ်ป่ะเนาะอะไรเนี่ยတွေ့တွေ့တည်းများအာယုန်နဲ့မှာเนาะလောဘလည်းပဲမဖြစ်အောင်ဒေါသလည်းပဲမဖြစ်အောင်အိန္ဒြေကိုထိ ंछ ုပ်တဲ့တီလာမျိုးတွေအာဇီဝပါရိသုတ်တိတီလာကိုအသက်ဝေဝမ်းကြောင်းမှုပြုတ်ဖို့အတွက်ဆိုပြီးတော့เนาะဒုစရိုက်တွေမလုတ်တဲ့ သဘောတရားတွေပစ္စယတန်နေတိတာတိလာကိုသုံးဆက်ပြီးတော့နေတဲ့သင်္ကန်းစွမ်းကြောင်းစေဓာတ်တွေကိုစင့်ချင်းပြီးတော့သုံးဆွဲတဲ့တိလာမျိုးတွေအဲ့ဒီလိုတိလာမျိုးတွေကိုတဲ့လုံးလုံးချုံချုံထိမ့်သိမ့်ပါဠိမောက္ခတံဝရတိလာဆိုတာကတော့ယဟန်ဖြစ်တဲ့ဘဝတွေမှာထိမ့်သိမ့်ရမယ်သဘောပါနော်အဲ့တော့တိလာ၄မျိုးအဲ့ဒီတိလာ၄မျိုးနဲ့ပတ်သက်မယ်ဆိုလို့ရှင်ထိမ့်သိမ့်တဲ့ဥပမာအဖြစ်ပြောမ
ตีคันปีดอทิ้งติ้งตะโลทิ้งติ้งยามาลงว่าอเป่ยยวนมาชีเตเน่ดออ้ายดออุเซนโนตะตุยทุตะตุยตีละทิ้งติ้งมีสวยบลูเมียนทิ้งติ้งญาอรงสระดาสิ้นซาปิดอจิปอเนาะตีละเมียนทิ้งไนติมีโซโลชิงมะจูแล้วบ่มะจูอ๋อมะป่าวแล้วบ่มะป่าวอ๋อมะจ้าแล้วบ่มะจ้าอ๋อมะเปี่ยวแล้วบ่มะเปี่ยวอ๋อ อจุอปอกอจ้าอเปี่ยวไม่สิลงวะลงจงอ๋องทิ้งได้หยามตีละโหทิ้งได้มีสโลชินแล้วเวยอดิยอเยหมอเวเนี่ยตินๆชินๆปอเนาะทิ้งได้หยามเวติจุอุบุโลไม่เลิกหยาบปอเนาะบาอุบุเด้อเนาะติจุอุบุซาติจุตะกองอ่ะจุนนี่ตะจุนบ่มา ติจုတ်တကောင်ကမြစ်ကမ်းပြီးပေါ့เนาะရှိပြီးတော့နေတဲ့ကျွန်းလေးတစ်ချုံပေါ်မှာလှဲ့လှဲ့ကြက်စားပြီးတော့အဲ့ဒီပေါ်မှာအိတ်ပျော်သွားသူအဲ့ဒီကျွန်းလေးပေါ်တက်တုံးကတော့ရိုးရိုးကုန်းလန်းကနေသူ့သွားလို့ရတာဟုတ်เนาะသူအိတ်ပျော်နေတော့ခြေကတက်လာတယ်ကျွန်းလေးပတ်ပတ်လည်းကရှိသေးဝိုင်းပြီးတော့သွားကမ်းပေါ်ပြန်သွားလို့ရသေးလားမရတော့ဘူး
ไอ้ยาก็ถ่าไล่တော့လှက်ပတ်ပြီးတော့ကြည်တယ်ဟာသွားပြီဘိပတ်ပတ်လဲကစီတွေလွန့်ပြီးတော့နေပြီငါပြန်လဲသွားလို့လဲပဲမရတော့ဘူးဒီကျုံးမှာမှာပဲငါတီးရတော့မှာကဲပါလေတီးရမဲ့အတူတူတော့မထူးပါဘူးငါတီးလာစောက်တီးလိုက်ပါဦးမယ်ဆိုပြီးတော့တီးလာစောင့်နေတဲ့ဒါကြောင့်မင်းကဒီတဲ့ကျုပ်ဥပုသ်ဆောင်တာကိုတွေ့တော့စမ်းတတ်ခြင်းတော့ခိုင်မာသလားမခိုင်မာဘူးလားဆိုပြီးတော့စမ်းတတ်ခြင်းတော့ มันนี้มวยกันนี่พี่รอเนาะนาพี่รอนี่แหละต้าตะเมียนจองส่งพี่รอตั้วเตจกก็อุบ้งส่งยาก็นี่พี่ตะไคร่รอต้ากองออดันจ้าได้ตะเบ้เบ้เนี่ยออดันจ้าได้ไคร่รอถ้าก้องหมอพี่รอจี้จี้พี่ตะไคร่รอตัวก็บ่าร้องสอยหาง่าดีนี่ซ้าเสียไม่ရှိတော့ဘူးအောင်းမေ့ပြီးတော့နေတာတဲ့မှာ ตากองฉีดาเวงาไล่ผัดพี่รอพั้นมาเอาเมอุบုတ်นอกจามาส่องเลยย่าดาเวဆိုပြီးတော့ထပြီးတော့ပြေးလိုက်တယ်เนาะတရားမင်းဖန်ဆင်းပြီးတော့ထားတဲ့ဒီตากองကအရှောင်တင်းကကောင်းတယ်ကိုမျက်စိအောက်ကပျောက်သွားเนาะတစ်ကြုတ်ကပါတော့တော်သေးတယ်กว่าဥပုတ်ပြတ်တော်မလို့တယ်เนาะဟုတ်လားနေအမှပြန်ပြီးတော့အိတ်တယ်เนาะ တကားပြန်ပြီးတခါကျတော့တရားမင်းကပြန်ပြီးတော့ပေါ်လာပြန်ရောနော်ဒါသမင်းရောင်ဆောင်ပြီးတခါကျတော့လာတယ်ဟာရှိသေးတယ်ဟာဆိုပြီးတော့ထပြီးတော့လိုက်ပြန်ရောအဲ့လိုထလိုက်လိုက်အိတ်လိုက်လို့ဆိုပြီးတော့လုတ်တာအဲ့လိုရော့တိရော်ရဲစောင့်ထင်းတဲ့တီလာမျိုးကိုဥပုံမျိုးကိုတက္ကရာမမြတ်ပါရောတိကျုပ်ဥပုံလို့ဒီလိုခေါ်တာနော်ညနေစာစားစရာမရှိလို့ဆိုပြီးတော့ဥပုံဆောင်တယ်ဆိုတော့ဒါတိကျုပ်ဥပုံလို့
ောင်းတော့မယ်ဆိုဒါပါပဲတော့တိကျုပ်ဥပုံလို့ဒီလိုပဲပြောရမှာပဲနော်ယောတိယောရင်မလုပ်ရဘူးတဲ့တင်းတင်းရင်ရင်တစ်ခုမှသီလစောက်တည်ပြီဆိုလို့ရှိရင်လုံးကိုလုံအောင်ကိုစောက်တည်လိုက်တဲ့သီလဆိုလို့ရှိရင်လုံးဝမပြည့်ဝင်းစေရဘူးအသက်သေခြင်းသေပါစေဆိုပြီးတော့ဒီလိုဆွတ်လို့ပြီးတခါတော့သီလကိုထိန်ရမယ်ဒီလိုဆိုတဲ့ဒီမှာဆိုလို့ရှိရင်လည်းပဲဒီခေါဏာကပြောရတဲ့အတိုင်းသီလအမျိုးအစား၃မျိုးပေါ့သီလပါရမီသီလဥပပါရမီသီလပရမတ္ထပါရမီမိမိမှာရှိပြီးတော့နေတဲ့ပြမပစ္စည်းဝတ္ထုတွေပျက်စီးခြင်းပျက်စီးပါစေငဲ့ကွက်ပြီးတော့မနေဘူးငါသီလပဲလုံခြုံအောင်ထိမ့်သိမ့်မယ်ဥမာဆိုကြပါစို့မိမိဟာသီလထိမ့်သိမ့်ပြီးတော့နေတာတစုံတစ်ယောက်ကကိုယ့်ရဲ့အိမ်ကပစ္စည်းတွေကိုခိုးယူပြီးတော့နေတာမြင်တယ်နော်ငါရိုက်လိုက်ရဟာငါသီလပြတ်သွားပါလိမ့်မယ်ပစ္စည်းတွေပြတ်ချင်းပြတ်သွားပါစီတော့ပစ္စည်းတွေပါချင်းပါပါစီတော့ဟုတ်တယ်မလားအဲ့လိုသီလပစ္စည်းတွေပြင်းမပစ္စည်းဝတ္ထုတွေအပြည့်အစည်းခံပြီးတော့ထဲ့မတွေ့ဖက်နဲ့ကိုယ်သီလလုံခြုံအောင်ထိမ့်သိမ့်တာမျိုးဒါမျိုးပါတော့သီလပါရမီနော်အဲ့လိုမဟုတ်ဖက်နဲ့တခါခန္ဓာကိုယ်အသွေးအသားတွေပြတ်ချင်းပြည့်ယွင်းပြီးတော့သွားပါစေလက်တီခြေတွေအင်္ဂါတွေပြတ်ချင်းပြတ်သွားပါစေငါသီလတော့အပြတ်မခံဘူးဆိုပြီးတော့ဒီလိုထိမ့်သိမ့်တာမျိုးကြတော့တက္ကရာမများသီလဥပပါရမီလို့ဒီလိုခေါ်တယ်နော်လက်ပြတ်ချင်းပြတ်သွားပါစေခြေပြတ်ချင်းပြတ်သွားပါစေငါသီလအပြတ်တော့မခံနိုင်ဘူးအဲ့ဒါမျိုးကိုသီလဥပပါရမီအသက်သေးခြင်းသေးပါစေဟေသီလအပြတ်မခံဘူးဆိုရင်ဒါပါတော့သီလပရမတ္ထပါရမီသီလကိုအသက်နဲ့တောင်လဲပြီးတော့ထိန်းတာသင်္ခပါလလို့ခေါ်ရတဲ့ငဃာမင်းဖြစ်စဉ်အခါကာလတုန်းကငဃာပြီမှာဆိုလို့ရှိရင်နော်သီလထိန်းသိမ်းရတာမလွယ်ဘူးသီလစောက်တည်လိုက်မယ်ဆိုလို့ရှိရင်ဘေးနာကငကပြူမာလေးတွေကဝန်းရံလိုက်တာနဲ့တပြိုင်တည်းသီလတွေကပြတ်တာကများတယ်လူပြည်မှာသွားပြီးတော့သီလစောင့်မယ်ဆိုပြီးတော့လူပြည်ထွက်လာခဲ့လမ်းမကြီးနဲ့ခြေသွာလမ်းလေးနဲ့ဒီကြားထဲမှာတောင်ပို့တစ်ခုပေါ်မှာဥပုပ်ကိုလုံခြုံအောင်ထိမ့်သိမ့်မယ်ဆိုပြီးတော့ဒီသင်္ခပါဠိငကားမင်းကဥပုပ်စောက်တည်ပြီးတော့နေငါအသွေးအသားတွေလိုချင်တဲ့လူယူပါစေနော်ငါသီလအပြတ်မခံဘူးဆိုပြီးတော့သီလကိုထိမ့်သိမ့်ပြီးတော့နေတာရွာတဲကစိုးစိုးပီပီကလေး16ယောက်နော်တ
ตอนนี้มาตอนเล่นวายงานนี้พี่รอพอไล่ชงไล่ปะทะไล่ปอตอนนี้มาเล่นเล่นยังไงนี่พี่รอตั้งอาชาเรื่องปั๊มมาไม่อยากเป็นเนี่ยเปลี่ยนพี่รอลาเรื่องดีกลิ้งเสียเฉาอย่างตอนเมื่อวานมาอุ้ยเนาะพยายามลองอุ้ยบุษงพี่รอนี่ได้ด้วยรอจีไล่เด็กมวยจีกว่าเนาะตัวโตเรื่องมาปั๊มมาเล่นเป็นไม่อยากเก็บ ไอ้เราไม่ทุบบาบูฮอดยิ้มมวยจีไปทุบพันตัวยาอองโซบิโดที่เราเล่ามวยจีฮะจีอีโซเรคจาระทีมวยจีไปเราเล่าจามาเลยโซที่ได้หนีได้ไอ้ได้เมย์เนาะตันจูนีเนี่ยพ่อบิโดท่านยาเมย์โซบิโดที่เราเล่าจาระตันจูนีตันจูนีตันที่จีนี่ยูบิโดลาโรอุ้ยเนาะพยายามอลังละ จีไล่เด้ตั้งจนยี่เดียวจูบีโดลาจาระเอ๊ะง่ายสิกูโดนสิเดียวเนาะโอ้ทุกทีโดนยาวต่อมาเว้ยสบิโดวันเมียวันนับพี่บิโดงาดีลูรีกูโดนสิเนี่ยลงว่าไม่จีฟูงาอัตตาดิยูจินยูบุสิอตุยดิยูจินยูบุสิสบิโดมีอะไรไม่บิโดนี่ไรแต่แกสโลชินเนี่ยแต่การมาเมียจ้าบูจาระแต่งโดนสิเนี่ยตา อันนี้ทวดเดสีเนี่ยตาจีไรมาส่วนดีกันเลยดิกงนุ่งพิจารณาจ้าบิดอตัวไหนเนี่ยตีลับพิจารณาตัวไหนเนี่ยตีลับพิจารณาสรุปสบิอตาลีของนี่คุยบิดอมีลงนี่เว้ยไม่บิดอนี่ไรเด็กคนนั้นลูซูลูไม่ดีกันเลยดิค่ะพยายามเอาเนี่ยก้าเนาะชิดฐานะมาตั้งจุนีทูบิดอเนาะท่านยาเลยลูเสชาวยาวสระเนาะ เช่นนี้ยากท่านยากตั้งจงเนี่ยนี่บิดอท่านยากกองยี่ก็มีจีบอดีอยู่จีสวยบิดอไล่ขณะก็ลงยาเปลี่ยนท่านเนี่ยเวรนาฬิกาขันใจอะไรทารุณแม่แท้บิดอมาตรวจฟูตีลับจะมาสรุปขณะลูรีกาเลเวขณะก็กลีรีกาเลเวกองยี่ก็เอาตัวเลยอีพี่บิดอเนบิฮาสบิดอเนาะแต่ย้อนในคู่เนี่ยกองทูบิดอใครดอกจูเนสวยลาบยังวันใดอะ เนาะนอกจากนี้อีเป้อีเป้เนี่ยสบิดอปาบิดอลาเรตีลาบี้มาขามูเด็ดเนาะไอ้ลูกข้านากูเล่ข้านากูเอซีไปเองการีกูอพยพยุ้งขามบิดอตีลาเทน่าอยู่แต่การมามีตีลาอุปปาปารมีหลุดที่ลูกคอยเนาะอ๋อแต่ตีจินตีเป็นสิโรตีลาเราอพยพมาขามูส่วนที่ลูกเทน่ามีจระบาดอตีลาปารมัตถะปารมีแต่จำบุพยาพิจเนสุยอมังตุมีราชินยติ ไม่ฮอริทุติยาตีลาปารมีกูเลยเพี้ยจียามาเอ้ออาปีอังเพี้ยจียามาพาริโรมเอ้ออามาไม่เปียบุษย์เนาะพยายามเปียบามาละไม่เพี้ยนายมูเด็ดลีอาติเชนเนกบาร์ตเตยปารมีเพี้ยมาสบิดอติโลกูกูสงมาบิดอติโลปารมีรีเพี้ยจิงเกล่าเนาะ แต่ยังโมอุจิโนตเวอุจิโนตการมารุตเวพยาตสุตสุพิภูสารวยเอล่ะมารวยบุพยาพิอังพิโลนัยเนจินเซนลงงาเซมยูชิเดเนาะปัทมาสงาดานะปารมีลงงาดานะปารมีก็เป็นลูกพิจิยามารุชีวิโอตงชาตลูกพิจิยามิดูดียากาปารีโร ตีลาปารมีลงงาตีลาปารมีวจรอบลบพิจิยามารุสัมมาริตากองงามีมีกุเยอมีกุอพยพมะขามุอัตตะอติคันโลกูจินตีลาดิกุลงจงองเทิงเทิงจินอาเปียนพิจิยามาสบิดอติโลมาตาปิโรกูจินโนตตุยเลเวดันนันยะติโลปารมีลงงานิกุพิจิยามะ ดูมันลงในเนี่ยปารมีดีพิจิตรบิดอเนี่ยพยาอัลลังก์ในกูเลยเอจิโยชายาเมเนาะน้องเนี่ยมาเสพบิดอเนคขมาปารมีดอปิญญาปารมีดอวิริยาปารมีดอกูเป็นลูกอุปมาเนี่ยพิจิตรมาเลยสบิดอเสร็จแล้วบิดออจ้าจ้าอย่างเอาหน้าจ้าจ้าอย่างเอาจิโยชายาเอาเนาะทีนี้เราตีปารมีเซมโยชีเดทกับปัญญโยเนี่ยเป็นปีตัวเราไม่เลย นำโยเนเวปีตวาลัยใจเอาแต่โมตัดดัมไปตะวันเอสะวิตันตะบันตะโมหะดัมอาสารามรันติติบาวนิพพานยันตุตาโดเอสะตะตองต้องยาชิสะตะกุยะตุตายานะโดลาภิจรลีอะนิญาจังมิงลากากาละตะมะยะไน
Damodaran loba dolamo asaita kimya ki e. Mimya duro longan lo sore teya jese go. Paitawa wanda shimya tau jaya na jaya go no jao. Vitam tapan pusan yena kileta asaita udamya di. Tamuadan muhadu penja vatu yimatin de keto kinsim limbiao pimiya ompe pia apasitari. Azaramara ojin le kwana jin le kindi jin le shindalo. Titi bhavon gile tahu apu kate inyi yasipi pitalo. Nevanam nevan loko imyu dodo. Tado dea chicken se kong winya turo simpayita miyadu ti. Shandu parami sinze miyente miyue. Malin pondi sayo to munai nya vasi kundati. Tilako, tamadiko, pinyako ne. Pizero moto siarabia. Jasine do, akana si de miyako. Sayo kabyubaya, siarabia he chiro songo ukaywe. พระญาณบิดอยุติตัวสอดทาอัปปะระพะยะเดชะรพะนวกัมมะตมะปูชาสักกะตุตามาဖြစ်ပါတယ်ชะรพะဤกัปปิยะการะกะဖြင့်เตยวะจุรสังอุสัมเมปะเตยายุเวปัญญา 40